Hallelujah. Alungu atube Jesu de mare. Mingla jiro ni lekem ti ba se. Mingla ba. Atube mingla ba. Shalom. Pia ye nyin te chin shalom te yo ba se. Nyin te ya ba se. Anna ya ba se. Chan ma ba se. Aum yin ba se.Nupio Lansan Java Ze Yeshuna Mana Shalom Online Mitazuri Tosa Mugari No Sebare 1, 2, 3 Shalom Deno Sebao Shalom No Sundagali Shalom Chanma Java Ze Kaunji Ya Java Ze Piazge Minata A Two Kansa Java ZeHallelujah. Jesus de ne alou pyan nai nai ba bi. Jesus de mare. Chuno ru di ni swin ni chin na ka Christo jwa la bu ne patet pi do tachu ho ra pyo ra ri the sense ga si ja de kha maแต่ชูอเนนเนบาบาลเวชอราลีดีพิลุกแต่ชูอะไรมีคนดีละลาไม่จารอที่กิจสันเนปัตเตปอดีนี้วิมยาโยสุชมาเรแต่ชูอาบอยู่เรรับชาจายเนี่ยรับชาจายอารมณ์มันเต็มบูเร่ยงจิตุได้มันเต็มบูเร่แต่ชูเบตเต็มแม่เร่ไปดูริเต็มเลสรอตั้งเช่นปีส่งเดลูเบตเต็มแม่สุราลีแต่ชัวจันแค่ไหมยงจีจูโดยงจีตูสุปีแม่จันแค่ไหมลูกพอเลยเสกกามาเอ็มแต่ชัวเรียตอนนี้มีคนดีละมีจ่าเลยสุราไอ้เราเฮาเดล่ามหุบลานี่นกบัดวันนี้เลยลีลาชนะแต่ชัวเรียกว่าเบรันจีกาลาเลยยาวลาบีอันที่ขยี้เลยปอลาบีสุดยอดยอดเลยอะไรเลยทีนี้สวยนุ่มมากเช่นเดียวเอเมนมาสรอขอพิจารณาโอเคนับที่ก้าคริสต์โจวลาราเนเรปเชียชีสองชิ้นเนี่ยดูเรียจริงจวลาจริงอุตชูเรียย้อนเลยย้อนเลยอุจโนยปงลิปยาบีวังจีสุบุรีโอเคอะคูดิอากาชินอรุเยอะคูเลสิกาละจีสุโรกาละเกตินชินฮอบยอบรอยงจีชินเลขานัยเนกาละจีสุโรกาละกะดาปะอะคูเลสิชินอรุเยกาละปิเรกามาอะราเปียนบาลามะเลชีซองชินลามะชีซองชินอะลูบยอบวังชีซองชินอะไรว่า rapture พี่รู้ชีสาวเนี่ยก็มาไปดูตัวเลยเต็นโดยงจิตุรีตัวชีสาวเจ้าหน้ามาชนอรุรีกูลาชีมาลาชีสาวตัวมาลาเต็นตัวมาเต็นโดกูลาเต็นตัวมายงจิตุรีกูเบรันจิกาลากูมาเวนเอาลาเต็นมาอะกูเบรันจิกาลายาวีสับยูนีบีมาพี่เนี่ยเบรันจิลงมาไม่เอาดิวเบรันจีอาตัดเด็ดสับเบาเมียสว่าเขยิ้นสู้ยูเรกาลาเบรุงามาเมียรู้เรกาลาเบรันจีเบตโตมาเลเมียรู้ไหมเบรันจีสว่าพี่อาร์เกนอเมียดอต้นลงเมกาลาเบรันจีกาลายาคุยเบรันจีกาลาลูเลขอเรตโตเปลี่ยนทางดอกกาลาพี่เนี่ยอะคุจินรูปย้อนนี่เร่เขยิ้นยามาพิอสลาอุติบุแต่เบรันจีลงอมบุติบุพี่อาร์เกนยิสุครดอตัวตุยโดนเนี่ยช่วยไว้ท่านเนี่ยโอ้จันรุตุยเอตินอกบีรันจีกาลามาทุกข์ยาวอัลลูรามิชิวแต่จงบีรันจีกาลามาลาเคนตัวยกติงตัวมาพี่เนี่ยเห็นไหมจะติงอกยกติงตัวมาพี่เนี่ยยกติงพี่เราไอ้มาบาลเลยกติงเลยสัวตั้งชินโนวิญญาณเราบ้ายกติงตัวมาพี่เนี่ยไอ้ที่มาจีซูรอสุระเข็ดจีไอ้ที่มาตะกาปีเรามาพี่เนี่ยไอ้ด้านเนี่ยบีรันจีกาลาคนนั้นนิดเดียวไหมอะไรค
คนนั้นนี่ไอ้ชี้เจ็บพี่ในสเดกาละไอ้มาอันติคริสต์ละปอลาบิโรตะคอเรตะโลกะลงตุเลซาเมตะโลกะลงมางาใหญ่ตะชินไปเมสุบิโรไอ้ดิกองอ่ะပြောลาเมอยันต่อเมอยันตะโกเลปาเมอันติคริสต์กะไอ้ดิมาตุกูยงจีบิโรตุนอกกูไล่บิโรเออ666เสียนัมเบอร์ดิบารีเนี่ยไอ้ดินัมเบอร์มันอยู่ได้ลูกนี่ตาจีตัวพีซีในเสร็จมาเพียไอ้มาอิสราเอลลูกมือเนี่ยเออเราไม่รู้ไอ้ดิมาอิสราเอลลูกมือเนี่ยตาพีในเชิงขยามเองกาลาจีเล็บเช่นเมื่อไปเลยว่าอิสราเอลเนี่ยโอ้เยซูคริสต์เราตัวเป็นเมสซายาเกตันเชนนี่เนี่ยเล่มขันโนจอมเช่นเลยสรุปพีมาคนนิดลูกนี่ได้เช่นมาฉันนรุริยาหูคริสต์ชีส่งฉันมาปาร์เรฉันนรุริยาเราอากาตามาคริสต์กูตัวพี่เราตุยมาพี่เนี่ยคริสต์ฉันนรุกูสู้ทุกตัวมาพี่เนี่ยคริสต์ก็อัลลอฮ์ตะกูจีโรสวยอันเนตุยตันฉันนวิญญาณเนตสิกขันตาเนยงจีตุริกูมีสิทธิ์ไม่เลี้ยตเปียอัตเวมาขณะนี้ฉันไปดิฉันเอาปูตีสิบเปียวไปสู้ทุกตัวมาအခုကကျွန်တော်မိကြီးဆွဲအားကြောင့်ဒီမှာလာထိုင်နိုင်တာသွားနိုင်တာလာနိုင်တာအဲ့မှာမိကြီးဆွဲအားတဲ့ပြင်းထန်တဲ့ခရစ်တော်ရဲ့ဆွဲအားကျွန်တော်တို့ကိုမျက်စိသမိတ်လေးမှာအပေါ်ကိုတက်သွားမယ်အလုံးမျက်စိသမိတ်ဆိုတာဘယ်နာမိတ်ကြပါအောင်တတိထားမိလားကိုမျက်စိမိတ်တာတော့မတိလိုက်ဘူးမတိလိုက်ဘူးအဲ့လောက်မြန်မှာဖျားရဲ့ဘုံတကူဆိုတာအဲ့လောက်မြန်မှာမျက်စိသမိတ်အတွင်းမှာပါဇတိသူ့ဘုံမှာနားနေတဲ့ကဲတင်ချင်းစရတဲ့လူတွေရဲ့ဝိညာဉ်နဲ့တင်းကြိုင်ဖြစ်ဖြစ်သမုတ်တရားဖြစ်ဖြစ်ဘယ်နေရာဘယ်တော်ကျူတောင်ကြားမှာဖြစ်ဖြစ်အလောင်းတွေမြှောက်ထားတဲ့သူ့ရဲ့ကိုယ်ခန္ဓာနဲ့တခေါ်တဲ့ပေါင်းပြီးတော့ခရစ်တော်ထမြောက်တုန်းကရှိတဲ့ကိုယ်ခန္ဓာအာမင်ခရစ်တော်ထမြောက်တုန်းကရှိတဲ့ကိုယ်ခန္ဓာအဲ့ဒီကိုယ်ခန္ဓာဥမာတကားအလုံးပိတ်ပြီမဲ့ခက်တော့ချက်ချင်းအလေမာလာရက်သွားတယ်။ညနေရင်တန်းလဲခဏနေတကားဖွင့်စံမလို့ပျောက်ချင်းပျောက်သွားတယ်။ခရစ်တော်ဟူအီမောက်မြို့ကိုသွားတဲ့တပည့်တော်ညောင်းနဲ့ဒူဒူလန်းလျှောက်တယ်။ဟိုအီမောက်မြို့မှာဂျေရုဆလင်ကနေခုနမိုင်ဝေးတဲ့အီမောက်မြို့မှာအဲ့ဒီတပည့်တော်ညောင်းနဲ့ညနေစာစားတယ်။တကားဖျောက်ဆိုပျောက်ပြန်တော့တကားရဲ့ဂျေရုဆလင်မြို့မှာရှိတဲ့တပည့်တော်ဒီရဲ့အလေမာသွားရက်ပြန်ရောဆိုတော့အဲ့ဒီကိုခန္ဓာမျိုးအာမင်အဲ့ဒီကိုခန္ဓာမျိုးကျွန်တော်တို့ရမှာဘယ်လိုရမလဲခရစ်တော်ထမြောက်တုန်းကရှိတဲ့ကိုခန္ဓာမျိုးခါရဲအခုချက်ချင်းရန်ကုန်ရောက်ချင်းရောက်သွားမယ်ချက်ချင်းမန္တလေးရောက်ရင်ရောက်သွားမယ်ဝါရှင်တန်ဒီစီရောက်ရင်အာဖရိကရောက်ရင်ဒါကြောင့်အဲ့ဒီအချိန်မှာဘလောက်တိကျွန်တော်ရဲ့ကိုခန္ဓာဘာဖြစ်မလဲဆိုတော့ဘုံတကူနဲ့ပြည့်သောကိုခန္ဓာခရစ်တော်ထမြောက်တုန်းကရှိတဲ့ကိုခန္ဓာအခုဒီကိုခန္ဓာပုတ်တတ်တဲ့ကိုခန္ဓာအားနေတဲ့ကိုခန္ဓာအနာရောဂါရှိနိုင်တဲ့ကိုခန္ဓာဗိုက်စားနိုင်တဲ့ကိုခန္ဓာခြူချတဲ့ကိုခန္ဓာဒါပေမဲ့ခရစ်တော်ထမြောက်တဲ့အခါမှာတေခြင်းကိုတိုင်မှရိုက်ချိုးပြီးတော့တင်းကျဲအာနိတိန်ရိုက်ချိုးတဲ့ထမြောက်တဲ့ကိုခန္ဓာနဲ့ခရစ်တော်ဒီအဲကြောင့်ခရစ်တော်တပည့်တော်ရှိလာလာလေနင်တို့ငါ့ကိုတစီလို့မထင်နဲ့လာတစီမှာအယူအသားမရှိဘူးငါ့မှာဒီမှာငါလက်ကူလာကိုင်းငါမှာရွက်ငါနဘေးကိုလာကိုင်းငါမှာအယူအသားနဲ့ငါကိုခန္ဓာငါတစီမဟုတ်ဘူးတဲ့ဒါကြောင့်ကျွန်တော်တို့ထမ်းမြောက်တဲ့ကိုခန္ဓာဘာဖြစ်မလဲဆိုတော့ကျွန်တော်တို့ကလီတဲမှာဟူရွိဒီရွိနဲ့လွတ်နေတဲ့ကိုခန္ဓာမျိုးမဟုတ်ဘူးခရစ်တော်ထမ်းမြောက်တော့ရှိတကယ်ကိုခန္ဓာရှိရင်ဟာလေလုယာဒါပေမဲ့ချက်ချင်းပျောက်နိုင်တယ်ချက်ချင်းရောက်လို့ရခေးကိုရောက်နိုင်တယ်အာမင်ဒီတကပါလုံးကကျွန်တော်ရဲ့ကစားကွင်းလောက်ပဲဖြစ်သွားမယ်။မြန်အတန်းအလင်းတမြန်တော့သွားနှုံးနဲ့ကျွန်တော်ဖြောက်ဖြောက်ဖြောက်ဆိုတော့ရောက်ချင်တာရောက်မယ်ဘုံကြီးတော့ကိုခန္ဓာကျွန်တော်တို့ပိုင်ဆိုင်မှာဖြစ်တယ်။လက်ကုပ်တည်းလည်းဖျောက်ချင်းမအောင်။ထားမြောက်တော့ကိုခန္ဓာ။အာမင်။အဲ့ဒီကိုခန္ဓာ။ဆက်ကမှာအဲ့ဒါကျွန်တော်အဲ့ဒါနဲ့အဲ့ဒါရသွားပြီ။အဲကြောင့်ကျွန်တော်ယုံကြည်သူတွေပေါ်မှာယေရှုခရစ်တော်ကိုယုံကြည်သူတွေပေါ်မှာတည်ခြင်းဆိုတာမရှိတော့ဘူး။
ตีชิ้นหนึ่งเรามาใส่หน่อยอเมนแต่ย่อมคริสต์ดอนในไอ้เปียวเลยลุงมาเปียวล่ะเห็นเนาะตีได้ลุงเปียวล่ะมาเปียวไอ้เปียวรอตัวดีปั๊บไปเลยเฉยตายเงินโนล่ะไหมแต่ย่อมจินโนรก้าคริสต์ดอนยงจีดูดีอะตีชิ้นเนี่ยมาใส่หน่อยปั๊บไปลุงมาใส่หน่อยเลยเอริเยซูกูเรงอะตู้กูยงจีเนี่ยจินโนรดีด้วยตีชิ้นกูตัวเลวว่ากันเลยมาตะการเนี่ยจินโนรตัวบัดตะการตัดไปเลยพี่อาเมนถ้าเจ้าฉันจะบาปเลยงารู้ดิคริสต์ดอเนี่ยตูเลวากาได้มาเตบีเดคริสต์ดอเทมาพี่รอคริสต์ทามยอกได้ก็บาปเลยคริสต์ดอเนี่ยตูบาปเลยทามยอกบีเดอาเมนถ้าเจ้าจินรู้คริสต์ดอน่ะเจ้าเอเปรคันจีนี่ตะไงเจ้ามาบาปเลยคริสต์ดอฮะพญาตะไงบงจีดอเลียเปมาถ่ายเนะลูกเปียวเดไอ้คริสต์ดอพญาตะไงบงจีดอเลียเดมาถ่ายนะลูเดငါတို့ကိုလေခရစ်တော်နဲ့အတူတူထိုင်ရတော့ခွင့်ကိုကိုအထက်မှာပေးတယ်ဟာလေလုယာအကြောင်းဆရာကြီးဘာလဲ watchman ရဘယ်လိုပြောလဲဆိုတကယ့်နေရာငါတို့ရဲ့နေရာကတူစာမဟုတ်ဘူးတဲ့ရန်ကုန်လည်းမဟုတ်ဘူးတဲ့မြကြီးမဟုတ်ဘူးအထက်နိုင်ငံဖြစ်တယ်အာမင်ငါတို့ရဲ့တကယ်ရှိတော်နေရာအထက်နိုင်ငံမှာငါတို့စည်ရင်တကယ်ရှိတော်နေရာဟိုမှာရှိတယ်praise the lord so ကျွန်တော်တို့ဒီအဲ့ဒီလိုဘုံတကူနဲ့ပြည်တဲ့စီဆောင်ခြင်းနဲ့ပါသွားပြီအဲကြောင့်ခရစ်တော်ပထမကြွလာတာဘာတွေ့လာမလဲကျွန်တော်တို့ကိုချီဆောင်ဖို့ကျွန်တော်တို့တွေ့လာမှာဒါပေမဲ့ခုနှစ်နှစ်ပြည်တဲ့ခါမှာဗေဒံကြီးခုနှစ်နှစ်ပြည်တဲ့ခါခရစ်တော်ဒီမိုးတိမ်ကိုစီးလက်ပြန်ကြွလာမှာ second coming အဲ့ဒါအဲ့ဒီမှာတော့ခရစ်တော်ကိုယ်တိုင်သူ့ရဲ့ကိုယ်ခန္ဓာနဲ့မြေကြီးအထိအစင်းလာမှာဖြစ်တယ်။ဘယ်ထိလဲ?မြေကြီးအစီ။ဟိုပထမခြေဆောင်ခြင်းတော့ကတော့မြေကြီးအထိမလာဘူးသူ။အာကာသအထိပဲလာတယ်။အာကာသအထိမိုးတိမ်အထိလောက်ပါလဲ။အဲ့မှာကျွန်တော်တို့ကဒီလောကအညစ်အကြေးကနေတခါလေးဆုတ်ထုတ်သွားတယ်။ဒါပေမဲ့ဒုတိယချိန်ပြန်လာတဲ့အခါမှာမိုးတိမ်ကိုစီးတဲ့အချမ်းအရာနဲ့ဆက်ကမှာအဲ့ဒီအချမ်းအရာတဲမှာဘယ်သူပါလဲ။ခင်မင်းနဲ့ကျွန်တော်ပါမှာဖြစ်တယ်။praise the lord ခရစ်တော်နဲ့သူအချမ်းရရနဲ့မိုးတိမ်ကိုစီးလက်ဒီလောကထိလာမယ်ခုနှစ်နှစ်ပြည့်ဗိဒံကြီးကခလာခုနှစ်နှစ်ပြည့်လာမယ်အဲ့မှာဘုံကြီးတော်ယေရှုရဲ့ခြေတော်ခြေဖွာတော်ဖျားကတန်လွင်တောင်ထိပ်ကိုထိလိုက်တာနဲ့တန်လွင်တောင်ထိပ်ကတန်တောင်ကအရှိဖျားနေအနောက်ဖျားဒီတခါရဲ꽌သွားပြီးတော့မြေပြင်ကြီးယင်ပြင်ကြီးဖြစ်လာပြဲမှာသူနဲ့စိတ်ခွဲတဲ့တရားစီရင်တဲ့ပလင်ဖြစ်သွားမယ်ဆိုတော့အဲ့ဒါကကျွန်တော်တို့နဲ့မဆိုင်တော့ဘူးကျွန်တော်တို့ကခရစ်တော်နဲ့အတူတရားသူကြီးတွေဖြစ်သွားပြီဟာလေလုယာဘုံကြီးတော်သူတွေဖြစ်သွားပြီဟာလေလုယာအာမင်ဆိုတော့အော်အဲ့ဒီနည်းနည်းကြော်တော့ရင်ခင်ဗျားတို့မတိမှာဆိုအပေါ်မှာပါရှိမလဲအဲ့ဒီခုနှစ်နှစ်မှာအပေါ်မှာပါရှိမလဲဆိုတော့အပေါ်မှာပထမတရားစီရင်တဲ့ပလင်တစ်ခုရှိတယ်။အဲ့ဒါကနီကောခန်းကြီးငားအငယ်30မှာခရစ်တော်ရဲ့တရားပလင်ရှိမှပေါ်လာကြလက်တန့်ဆိုကျွန်တော်တို့ဒီဟိုအပေါ်မှာတရားစီရင်တဲ့ပလင်ရှိတယ်။ဒါပေမဲ့အပြစ်ပေးမဲ့တရားစီရင်ခြင်းမဟုတ်ဘူး။စုပေးမဲ့တရားစီရင်ခြင်း။အာမင်။ဟာခင်ဗျာငရဲတော်ဆိုပြီးတော့မောင်းထုတ်မဲ့เนี่ยหมอบတော့ဘူးအဖေလို့လေငါတို့ကိုသူ့အသွေးတော်နဲ့စီကြောပြီးသားငါတို့ယုံကြည်သူတွေရဲ့တရားစီရင်ခြင်းကဘယ်မှာလဲလက်ဝါးကားတိုင်းမှာဖြစ်တယ်အာမင်လက်ကုပ်တီးတဲ့ဖျောက်ချီးမပါအောင်အပြစ်နဲ့ပတ်သက်တဲ့အရာနဲ့ပတ်သက်လာရင်ငါတို့ကိုစားငါတို့အပြစ်တွေအပြစ်မရှိတဲ့ဖျားသားတော်ယေရှုကဘလတ်မင်းရှိမှာတရားစီရင်ခြင်းခံပြီးတော့အပြစ်မရှိပါပဲလေတေစေဆိုပြအမိန်ချခံတဲ့ပါအငယ်ဒီထဲမှာငါတို့ဒီလဲပါပြသားဖြစ်တယ်ဒါကြောင့်ခရစ်တော်ဒီငါတို့ကိုစားအပြစ်နဲ့ပတ်သက်ပြီးတော့တရားစီရင်ခြင်းခံခဲ့ပြီဖြစ်တော့ကြောင့်ငါတို့တရားစီရင်ခြင်းခံမှုရမရှိတော့ဘူးအပြစ်ပေးတဲ့တရားစီရင်ခြင်းဆိုတော့မရှိတော့ဘူးဘာဖြစ်လို့လဲငါတို့ကိုစားခရစ်တော်ခံပြီအာမင်ခဏလောက်ဩပြနိုင်မလားမသိဘူးရှင်ယောဟန်ခရစ်ဝင်ခန်းကြီးငါအငယ်24ကိုပြပြပါအောင်
ชิยองกรีกันยิงาอังเงนเซลีโอบิวดาทูเรลูกอชิลาชิรนอกวีชิยองกรีกันกันยิงาอังเงนเซลีเปียลุยามะลาโอ้จนเอาไปยินพัดไล่ไหมโอเคไม่ต้องเปียตีเด็กกับเปียเปียปีไล่เนาะเยซูกูไรเปียวเลยสักการะให้พะยองพะยองเยซูเวงาอมังกันสุริกางาสกากูน้าถองอยู่ငါကိုစီလတော်မူတော်သူစီတော်တော်မူသူကိုယုံကြည်တော်သူသည်ထာဝရအသက်ကိုယသည်ဖြစ်၍ဘာဖြစ်လဲဘာယပြီလဲထာဝရအသက်ကိုယသည်ဖြစ်၍အပြစ်စီရင်ခြင်းကိုမခံရတေခြင်းမှအသက်ရှင်ခြင်းတို့ကိုမြောက်တော်သူဖြစ်၏အာမင်လက်ခုပ်တီးလက်ဒီနှုတ်ကပါတော်ကျေးဇူးပါအောင်ဒါယေရှုခရစ်တော်ဘုရားကိုယ်တိုင်မိန်မော့တဲ့စကားဖြစ်တယ်เยซูอ่ะငါတို့ကိုစားအချိန်ခံပြီငါတို့ကိုစားတရားစီရင်ခြင်းခံရပြီအပြစ်မရှိပါဘဲလဲနဲ့အကြီးဆုံးအပြစ်လောက်တဲ့သူတွေတေမဲ့လေဝါကားတဲ့အတွက်တရားစီရင်ခြင်းခံလိုက်ပြီဘာဖြစ်သူအတွက်လဲခင်မင်းနဲ့ကျွန်တော်အတွက်ဖြစ်တယ်အာမင်သူဒီခံခဲ့ပြီဆိုတော့ငါတို့ဒီအပြစ်စီရင်ခြင်းခရစ်တော်ကိုယုံကြည်တယ်ငါကိုစားယေရှုအသေးခံပြီငါကိုစားယေရှုအသွေးတော်တွန်းတော်တွန်းလောင်းသွားပြီအပြစ်ဒဏ်နဲ့ပတ်သက်ယေရှုပေးဆပ်ပြီးလို့ယုံကြည်သူတိုင်းဟာအပြစ်ဒဏ်အတွက်အပြစ်စီရင်ခြင်းမရှိတော့ဘူး။ဒါပေမဲ့ရက်ချာမှာကိုယ်အပေါ်မှာနစ်ကောခံခြင်းငါအငဲတဆဲမှာ။ဘာပြောလဲ?ခရစ်တော်ရဲ့တရားတော်တရားပြင်ရှိမှာတရားစီရင်ခြင်းရှိတယ်တဲ့။အဲ့ဒါကြတော့ဘာလဲဆိုတာခဏကျွန်တော်ဖတ်ပြမယ်နော်။နစ်ကောခံခြင်းငါအငဲတဆဲပြေတဲ့ကထိုးပြလိုက်တော့အဲပြေပြီ thank you thank you ဖယောင်းကြောင်းမူကားငါတို့ရှိသမျှဒီကိုခန္ဓာ၌ကျင့်သောအကျင့်ကောင်းမကောင်းရှိသည့်အတိုင်းအကျိုးပြစ်ကိုအတည်တည်ခံခြင်းကခရစ်တော်ဤတရားပြင်တော်ရှိ၌ပေါ်လာကြမည်အဲ့ဒါက Greek လို့ပြောမစဘီမာတရားပြင်ဘီမာလို့ခေါ်တယ်ခရစ်တော်ရဲ့တရားပြင်ရှိမှတရားအဲ့ဒါကငရဲသွားဖို့အပြစ်တန်မဟုတ်တော့ဘဲနဲ့ born again ဖြစ်ပြီးမှငါတို့လှုပ်လေတမယဘုရားခင်နိုင်ငံတော်ထဲမှာစည်ရင်ဝင်သွားပြီအလွန်ငွေပေးတာတွေစုတောင်းတာတွေကိုယ့်ရဲ့တန်မန်မှုတွေကိုချုပ်တီးပြီးတော့ကိုရောအတွက်အသက်ရှင်တာတွေပျောက်ဆုံးတော့ဝိညာဉ်တွေအတွက်တခေါ်တဲ့တနာပြီးတော့မျက်ရည်ကျလက်စုတောင်းပေးတာတွေဧဝံဂေလိဟောတာတွေပြောတာတွေကိုရောအတွက်ပေးဆပ်တာအကုန်လုံးအဲ့စုပေးပွဲတရားစီရင်ခြင်းဖြစ်တယ်ဟာလေလုယာအဲ့မှာစုတရပွေအနေနဲ့၅မျိုးရှိတယ်အဲ့ဒါကိုတော့ကျွန်တော်ဟောရင်ပတ္တိယပြောပြလားမသိဘူး၅မျိုးရှိတယ်အဲ့ဒါတော့အကျေသွင်းမပြောတော့ဘူးအချိန်ကမလောက်တဲ့အတွက်ကြောင့်ဆိုတော့အမရှိမယ်ပြီးတော့အဲ့ဒါပြီးရင်တိုးတငယ်မင်္ဂလာဆောင်ပွဲဆိုတာအပေါ်မှာကျွန်တော်ယေရှုနဲ့ကျွန်တော်တွေ့တယ်တွေ့တဲ့ကမှာယေရှုကကျွန်တော်တို့ရဲ့ဘယ်သူဖြစ်တယ်ကျွန်တော်တို့ရဲ့ဘာလဲတဒူသားအတင်းတော်ခရစ်တော်ရဲ့ဘာဖြစ်လဲတဒူသမီးတဒူသားနဲ့တဒူသမီးယူတဲ့အခါမှာမပြောတဲ့လူတွေရှိလားမရှိဘူးလေတဒူသမီးအရင်ပြောတယ်မလားဟာငါချစ်သူနဲ့ငါကိုထာဝရစောင့်ရှောက်မဲ့သူနဲ့ငါကိုထာဝရနားလဲပေးမဲ့သူနဲ့ကျွေးမွေးစောင့်ရှောက်မဲ့လူနဲ့လုံးချုံပေးမှုပေးမဲ့သူနဲ့ငါယူရတော့မယ်ဆိုတာတရုသမီးလဲဝန်တာတရုသားလဲဝန်တာရတယ်ချစ်တော်သူကိုပိုင်ဆိုင်ရပြီဆိုပြတော့နှုတ်သမက်ဝန်တာတယ်လို့အဲ့ဒီအပေါ်မှာသူတငယ်မင်္ဂလာဆောင်ပွဲမှာကြောက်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 နဲ့ငါတို့ခရစ်တော်ကိုယဉ်ဆိုင်မှာမဟုတ်ငါတို့ကိုထာဝရချစ်တဲ့ယေရှုနဲ့ယဉ်ဆိုင်မှာဆိုအရန်ပြောမှာဖြစ်တယ် Praise the Lord အရန်ပြောမှာဖြစ်တယ် Amen ကိုချစ်သူနဲ့တွေ့တော့မယ်ဆိုမပြောဘူးလားကျမတို့ရေးစားပွဲကိုပြန်စဉ်းစားလေ။ဟုတ်လား။ပြောတယ်၊ preach နဲ့တွေ့မယ်လို့ပြောတာနေနေဆိုရင်အရန်ရောက်စီချင်တယ်။အဲ့ဒီနေ့ယေရှုတည်တော်ငါတို့ကိုထာဝရချစ်တော်သူနဲ့ငါတို့တွေ့ကြတော့မယ်။ hallelujah ။တရားသူကြီးကိုယဉ်ဆိုင်မှာမဟုတ်ငါတို့ချစ်သူကြီးကိုယဉ်ဆိုင်မှာဖြစ်တယ်။
ละกุฏิละเปียวชิมันบาฮาเลลูยาอาเมนสรอกเอริคริสต์တော်ကလက်ဝါးကားတိုင်းမှာအတိခံတဲ့ခါမှာဘာလုပ်လိုက်လဲကျွန်တော်တို့အားလုံးကိုတန်ရှင်းပြီးဆုံးတဲ့သူရဲ့ဖြောင့်မတ်သူတွေသူရဲ့သရိုးသမီးတွေအရေးတွန့်ခြင်းနဲ့ကင်းတော်သူရဲ့သရိုးသမီးအနေနဲ့ကျွန်တော်တို့ကိုသူကရွေးဝယ်လိုက်ပြီဖြစ်တယ်ဟာလေလုယာပရိသတ်လော့ဒီလောကမှာမင်္ဂလာဆောင်တော့မယ်ဆိုမိကတ်အကောင်စားတွေလိမ့်ကြတယ်မလားလာပြင်ဆိုင်မှာအိုးရန်ကုန်မှာဆိုရင်3-4နာရီကြာတယ်သူတွေလိမ့်တယ်လိမ့်တယ်လိမ့်တယ်တကယ်ပြည့်အလားပြည့်ပြောလာတဲ့ခါမှာသူတို့ရုပ်တော်မပေါ်တော့ဘူးလူတော်မားစရာအရန်လာလာအိုးဘုရားကျောင်းတကြောင်းလုံးကသူတို့ကိုပဲကြည့်ချင်တာဆိုတော့ဒီနေ့ကျွန်တော်တို့ကလောကမိကတ်နဲ့မဟုတ်ခရစ်တော်ရဲ့အသွေးတော်မိကတ်နဲ့ဖြူစင်သွားတာဖြစ်တယ်မိုးပွင့်တဲ့မကဖြူစင်သွားတာဖြစ်တယ်ဖြူစွတ်နေတယ်ဒါကြောင့်ဒီနေ့ခင်ဗျားကိုကိုခင်ဗျားကြည့်တဲ့အခါမှာအားမရဘူးခင်ဗျားလည်းသူများလည်းခင်ဗျားကိုအားရမှာမဟုတ်ကိုကိုကိုလည်းအားရမှာမဟုတ်ဒါပေမဲ့ကိုအားရတာသူများအားရတာလည်းမဆိုင်ဘူးယေရှုရဲ့အသွေးတော်ဂျေစုတော်တက်တဲ့ကြောင့်ကျွန်တော်တို့မိုးပွင့်လို့ဖြူစွတ်နေတဲ့သူတွေဖြစ်တယ်အဲ့ဒါခင်ဗျားရဲ့ဖြစ်တည်ခြင်းပဲအာမင်အဲ့ဒါကိုယုံကြည်ခြင်းနဲ့ကျွန်တော်ခံယူဘယ်ဟာလေလုယာအဲ့ဒါငါလုံနိုင်သလားမလုံနိုင်ဘူးလားဆိုဆန်းနေဘူးငါတို့မလုံနိုင်လို့ယေရှုကလုတ်ပေးလိုက်တာလေအာမင်အကြီးစိုးတော့ကြောင်းရတဲ့ကောင်းကြီးလေအာမင်ဒါကြောင့်ခရစ်တော်ရဲ့အသွေးအိုးမြတ်လားစီတော်သွေးပါတယ်လေမိုးပွင့်လို့ဖြူစင်စေအချာဆိုင်ရရှာမသွေးရှင်ယေရှုအသွေးသဆွမ်းလေယေရှုအသွေးတော်ကခင်ဗျားကိုမိုးပွင့်လို့ဆွတ်ဆွတ်ကြည့်ဖြူအောင်တဆွေးနေတဲ့အသွေးတော်ဖြစ်တယ်။ဟာလေလုယာ။ဘာတွေ့လဲ။သာဝရဖြူစင်စေနိုင်တဲ့တကူအစွမ်းတတ်သည့်အသက်နဲ့ဖြစ်တဲ့ယေရှုအသွေးတော်ကိုခင်ဗျားဒီယုံကြည်စွာခူလုံကိုးစားပြီးဖြစ်တဲ့တကြောင်ခင်ဗျားခရစ်တော်အဖြစ်လူတစ်တရဝတ်ဖြစ်သွားပြီ။ Praise the Lord ။ခင်ဗျား born again မဖြစ်ခင်ကခတ်ပူပူလေဘောနဂင်ပြပြင်းလဲပူတော့ဒါမဲ့ဝိညာဉ်မျက်စိထဲမှာခင်ဗျာအရန်လာသွားပြီပူပြီမဲ့လာတယ်အာမင်အိုးဘောနဂင်မပြတဲ့တုန်းကဝါတယ်ဘောနဂင်ပြပြင်းနေလဲဝါသေးတယ်ခိဆောင်ရှိယေရှုရဲ့မျက်စိထဲမှာအရန်လာသွားပြီခန့်သွားပြီလက်ကောက်တည်းပြောင်းချင်းဝမ်းပါအောင်အဲ့ဒါကြောင့်နိကောခန်းကြီးငါအငယ်ဆက်ကွန်ဖတ်ရအောင်နိကောခန်းကြီးငါအငယ်ဆက်ကွန်ဖတ်ရအောင်လူမီဒီကာခရစ်တော်၌ရှိလျင်အသစ်ပြုပြင်သောအတ္တဝါဖြစ်ဆောင်းသောအရာတို့သည်ပြောင်းလဲ၍ခတ်သိမ်းသောအရာတို့သည်အသစ်ဖြစ်ကြပြီခမည်းတော်ဘုရားသခင်ရှိမှလူသစ် new creationအသစ်ပန်းစင်အောင်ပြုတ်ပြလိုက်တာဘုံဘုံအောင်ကိုပြုတ်ပြလိုက်တယ်ဘုံအသစ်ဆက်ဆက်ဆက်ယုံကနေထွက်လာတကယ်လို့လူသစ်ခရစ်တော်နဲ့ဖြစ်သွားတာဖြစ်တယ် Praise the Lord ယေရှုခရစ်တော်အားဖြင့်ငါလူသစ်လို့ပြောပါဦးအသစ်ဆက်ဆက်အာမင်ဆက်ယုံကနေအခုပဲထွက်လာတဲ့အသစ်ဆက်ဆက်အဲ့တော့ဒီနေ့ယေရှုခရစ်တော်မှာငါတို့ဒီပြည့်စုံသောလူသစ်တွေ၊တန်ရှင်းသောသူတွေ၊ဖြောင့်မတ်သောသူတွေ၊အပြစ်ကင်းစင်သောသူတွေ၊လက်ညှိုးထိုးဆရာမရှိတော့တဲ့လူတွေယေရှုကဖြစ်စေတာဖြစ်တယ်။ဆက်ထွက်ရအောင်။ဆေငါနော်အခုဖတ်တာခန်းကြီးငါအငယ်ဆက်ခွန်နော်။ခန်းကြီးငါငယ်ဆက်ခွန်ဟုတ်ပြီ။ဆက်ဖတ်ရအောင်။အဆက်ရှိဖတ်ပြမယ်နော်ဆက်ရှိထူထုတ်ဖြစ်တော့ဘုရားသခင်ဤတကူတော်အားဖြင့်နဲ့ပြီအဲ့ဒီလိုအလိုတစ်ဖြစ်တာဘဒုကြောင့်ဖြစ်တဲ့လေဘုရားရဲ့တကူတော်ကြောင့်ငါတို့ရဲ့ခွန်အားနဲ့ဖြစ်တာမဟုတ်ဘူးငါတို့ကျူးစားနိုင်လို့လည်းမဟုတ်ဘူးငါတို့ကောင်းနိုင်အောင်ပြုပြင်နိုင်လို့လည်းမဟုတ်ဘူးငါတို့ကအသစ်ဖြစ်စေတာဘာတဲ့လေကွယ်ဘုရားရဲ့တကူတော်ကဖြစ်စေတာလက်ကုပ်တည်းဘုရားကိုချီးမွမ်းပါအောင်ဟာလေလုယာ
ထူထောက်ပြတော့ဘုရားရဲ့တကူတော်အားဖြင့်ပြဆက်ဖတ်ရအောင်ဘုရားသခင်ဒီယေရှုခရစ်တော်အားဖြင့်ငါတို့ဤယံကိုငြိမ့်စေ၍ငါတို့ဘုရားသခင်နဲ့ယံငြိမ့်ပြီလားငြိမ့်ပြီငါတို့ဒီဘုရားသခင်နဲ့လုံးဝမတည့်ဆရာမရှိတော့တဲ့သူတွေဖြစ်သွားပြီဟာလေလုယာဘာဖြစ်နေလဲခရစ်တော်အားဖြင့်ဘုရားသခင်နဲ့ယံကိုငြိမ့်နေပြီယံမရှိတော့ဘူးဘုရားသခင်ဘယ်အချိန်မရွေးသူဝင်ချင်းကလို့ရတယ်ဘုရားနဲ့ယံငြိမ့်တဲ့လူတွေဖြစ်တယ်ယံငြိမ့်စီ၍ကိုရောနဲ့မေတ္တာရဖွဲ့စည်းတော်မူ၏ငါတို့ကယေရှုအပြင်ဘုရားခင်နဲ့ယံငြိမ့်ပြီးတော့ဘုရားခင်နဲ့မေတ္တာဖွဲ့တဲ့လူတွေဖြစ်ပြီအကြောင်းဆက်ပြရအောင်ထိုမေတ္တာရတရားကိုဟောရသောအခွင့်အရာကိုငါတို့၌အပ်ပြီးတော်မူ၏ဒီပါနော်ပေါလုကရှင်းရှင်းပြောတယ်ဘုရားခင်နဲ့ငါတို့ဟာရန်ငိမ့်တဲ့သူတွေဖြစ်တဲ့တရားကိုဟောဘူးငါတို့ကိုဘုရားကအဲ့ဒီအရာကိုခံထားလိုက်ပြီလေဟာလေလုယာအာမင်ဟေးနေတို့ဒီမပြည့်စုံဘူးကွာအသုံးမချတဲ့လူတွေမပြောဘူးငါတို့အသုံးမချတဲ့လူတွေအားလုံးဒီနေ့ယေရှုခရစ်တော်ပြန်ဘုရားကနေရန်ငိမ့်တဲ့လူတွေဟာလေလုယာမိတ္တာရဖွဲ့နေတဲ့လူတွေအဲ့ဒီတရားကိုဟောဘူးဘုရားကငါတို့ကိုခံတယ်တဲ့ပြောလို့ဟာလေလုယာလက်ကောက်တည်းလေးပြောချင်းမမောင်းမောလူကဘုရားကသူ့ဘာတခန့်တယ်ဆိုတာရဲရဲပြောရတယ်။ Hey နင်တို့ဒီအဆင့်နှစ်တန်းမမြင်ဘူးကွာ။နင်တို့ရဲ့နေပုံတိုင်းပုံအဆင့်နှစ်တန်းမပြင်းဘူးကွာ။မပြောဘူး။ငါတို့ဒီဘုရားတကယ်နဲ့မိတ္တရဖွဲ့ဖို့ဘုရားနဲ့ယဉ်ငင်းချက်ခွင့်ကိုရပြီဆွဲတရားကိုငါတို့ခေါ်ဖို့ဘုရားငါတို့ကိုခံထားတယ်။ Hallelujah ။ Amen ။အငယ်ဆက်ကိုထိုတရားမူကားဘုရားသူရောချစ်တယ်နော်ဘုရားခင်ဒီခရစ်တော်အထဲ၌ရှိနေလေဘုရားခင်ဘယ်မှာရှိနေလဲဘုရားခရစ်တော်အထဲ၌ရှိနေလေလောကီသားတို့ဤအပြစ်များကိုမှတ်တော်မမူလက်ခုပ်တီးတဲ့ကျိုးဆိုပါဦးခရစ်တော်ဒီဘုရားခင်ဒီခရစ်တော်အထဲ၌ရှိနေလေလောကီသားတို့ဤအပြစ်များကိုမှတ်တော်မမူယံကိုငြိမ့်စေ၍ကိုရောနဲ့မေတ္တာရဖွဲ့စေတော်မူ၏လုံးဒီပြားကကျွန်တော်ရဲ့ပြည်မမတ်တော့ဘူးသူကယုံကြည်နေဘုရားခင်နဲ့ငါတို့ကိုယဉ်ငိမ့်ဖွင့်စေတာဖြစ်တယ်သူမိတ်တရားမိတ်တရားတရားကိုလည်းငါတို့၌အပ်ပြီးတော့မူအရုံဒီနေ့ကျွန်တော်တို့လူတွေကိုတရားဟောတဲ့ခိုင်ကောင်းနေမပြည့်စုံဘူးကပြောနေတဲ့လူတွေမဟုတ်ရတော့ဘုရားခင်နဲ့ကိုချစ်တဲ့နေအတွက်အသွေးသွန်းပြီးပြီနေဟာဘုရားခင်နဲ့ယဉ်ငိမ့်ချက်ကွန်းရှိတဲ့လူဖြစ်တယ်လို့အမြဲတမ်းပြောရမယ့်လူတွေဖြစ်နေ။ hallelujah ။ငွေ20ထို့ကြောင့်ငါတို့ဒီခရစ်တော်ဤတန်တမန်ဖြစ်ကြ၏။ amen ။အလုံးပြောပါဦးငါတို့ဒီခရစ်တော်ဤတန်တမန်ဖြစ်ကြ၏။တန်တမန်ဘာလို့ရလဲ။သူကိုစားပြုတဲ့နိုင်ငံအတွက်ယက်တည်ပေးရတာဖြစ်တယ်။ hallelujah ။ဒီနေ့ပြားကကျွန်တော်တို့ကိုယုံယုံကြည်ကြည်သူ့ရဲ့တန်တမန်Ambassador for Christ ခရစ်တော်ရဲ့တန်တမာနေနဲ့ခံထားတာဖြစ်တယ်တဲ့။တင်းတို့ဒီယာငိမ့်၍ဘုရားခင်နဲ့မိတ္တာရဖွဲ့ကြလာဟုဘုရားခင်ဒီငါတို့အပြင်နှွေးအနိုးစော်တွေးဆောင်တော်မူတကယ်သို့ငါတို့ဒီခရစ်တော်ဤကိုစားကြည့်၍ငါတို့ကဘုသူ့ရဲ့ကိုစားတယ်လေခရစ်တော်ဤကိုစားပြီးပြီတင်းတို့ကိုတောင်းပန်တွေးဆောင်ကြ၏ Praise the Lord ။ဒါကြောင့်အငယ်27ဆက်ပါရအောင်အဘယ်ကြောင့်နည်းဟုမူကားဘုရားသခင်သည်အပြစ်နဲ့ကင်းတော်သူကိုငါတို့အတွက်ကြောင့်အပြစ်ရှိတော်သူဖြစ်စေတော်မူ၏အကြောင်းမူကားငါတို့သည်ထူထွားဖြင့်ဘုရားသခင်ရှိတော်၌ဖြောင့်မတ်တော်သူဖြစ်မည်အကြောင်းဒီအပြစ်မရှိတဲ့ယေရှုကိုငါတို့အတွက်ကြောင့်အပြစ်ရှိတော်သူဖြစ်စေပြီဘာဖြစ်လို့လဲငါတို့ဒီအဲ့ဒီယေရှုအပြင်ဘုရားရဲ့ရှိမှာဖျားရဲ့အမြင်မှာဖြောင်းမတ်တော်သူဖြောင်းမတ်တော်သူဆိုပါလေပြီးဆုံးတော်သူအပြစ်မမြင်ရတော့သူဖြစ်တယ်ဖြောင်းမတ်တော်သူဖြစ်မိအကြောင်းဒီဒါကြောင့်ခရစ်တော်ငါတို့ရဲ့ပြစ်ကိုယူတယ်သူ့ရဲ့ဖြောင်းမတ်ခြင်းကိုငါတို့ကိုအပိုင်ပေးတာဖြစ်တယ်အာမင်ကဲဆိုရအောင်ညစ်ပြီးတဲ့ဒီပြစ်ဆိုးများကိုတွေ့တော်နဲ့စင်အောင်သူဆေးခဲ့ပြီးဖြောင်းမချင်းအမွေအားသူအပိုင်ပေးခဲ့ဘာပေးတယ်လဲလဲပြောင်းဘလို့ပေးလဲအပိုင်ခဏငားတာမဟုတ်ဘူးနေနောက်တစ်ခါအပြစ်မလို့မချင်းဖြောင်းမတ်တော့သူအဲ့လိုမထား
อปัญสระนารุอชินีเนี่ยมาใส่นรกทาวระเพียงมาดอตุพิเศษนะพี่เอเมนนารุยะอชินีเนี่ยมาใส่นรกนารุเล่าชินมาเล่าชินเนี่ยเลยมาใส่นรกเยซูเล่าปีชินกูยงจีชินอาเปียนนารุดิพยาธิกันชิมาเพียงมาชินกูอปัญยารอตุเมียพี่เนี่ยဟုတ်ပါသလားဖြောင်းမှတ်ပြီဆိုတာအပြစ်တကာမှမလုပ်သူတီးတော့သူသားလေးဖြောင်းမှတ်တာဖြစ်တယ်အဲ့ဒီအပြစ်တကာမှမလုပ်တော့သူကယေရှုခရစ်တော်ပဲရှိတယ်ငါတို့တရားတော့အပြစ်လုပ်တယ်လူဒါပေမဲ့ဒီနေ့ကြီးစုတော့တတ်တတ်ကြောင်းဖြောင်းမှတ်ခြင်းဆိုတာလှုပ်ယူလှုပ်ရတာမဟုတ်ဘူးအပိုင်လက်ဆောင်မေတ္တာလက်ဆောင်ပေးတာကြီးစုတော့ကြောင်းရတာဖြစ်တယ်ဟုတ်ပါသလားငါခရစ်တော်ကြောင့်ဖြောင်းမှတ်တော့သူဖြစ်ပြီလို့ဘယ်တယောက်ပြောရဲလဲပြောစား1 2 3เจเจลีပြောငါဆံမုံတုံတရားဦးနေတော့အိမ်ငိုက်နေတဲ့အတွက်ကြောင်းဖြောင်းမတော့သူဖြစ်နိုင်မလားလို့မထင်နဲ့ဒါလှုပ်ယူလို့ရတာမဟုတ်ဘူးခင်ဗျာအိမ်ငိုက်တာမိုင်းငိုက်တာနဲ့မဆိုင်ဘူးယေရှုကိုယုံတာနဲ့ခင်ဗျာဖြောင်းမတော့သူဖြစ်သွားတယ်အာမင်ယုံတယ်လားယုံတယ်လားအာမင်ယူယူဖြောင်းမတ်တာမို့ခရစ်တော်ကိုယ်တိုင်ရဲ့ဖြောင်းမတ်ခြင်းကိုငါတို့ရဲ့ဖြောင်းမတ်တဲ့ခြင်းဖြင့်တတ်မှတ်ပေးလိုက်တာဖြစ်တယ်။အာမင်။ယူယူဖြောင်းမတ်တာမို့ဘုရားသခင်သားတော်ယေရှုကိုယ်တိုင်ရဲ့ဖြောင်းမတ်ခြင်းကိုငါတို့ရဲ့ဖြောင်းမတ်ခြင်းမုန်တော်ရဲ့ဖြောင်းမတ်ခြင်းနေနဲ့တတ်မှတ်ပေးလိုက်တာဖြစ်တယ်။အာမင်။ရှင်းတယ်လား။ဟာလေလုယာ။အကြောင်းအကျာလုံးဝပြည့်စုံတန်ရှင်းတဲ့လူဒီပဲအပေါ်တက်မယ်ရပ်ချာချာရင်အိုးနင်းနေပါပါဘောနကင်းတို့ဖြစ်ပေမဲ့တိတ်ပြီးတော့စမ်းချင်းမမီတဲ့လူတွေကြတော့ရပ်ချာလာတဲ့ကောင်မှာအပေါ်မတက်ဘူးလို့ရှောက်ပြောတဲ့လူတွေကိုမယုံနဲ့ငါတို့အားလုံးကယေရှုအဖြစ်ဖြောင်းမတော်သူများဖြစ်တယ်ငါတို့လှုပ်ချင်းမလှုပ်ချင်းနဲ့မဆိုင်တော့ပြောင်းမချင်းကိုကျေးဇူးတော်ကြောင့်ခံစားရတော့သူများဖြစ်တယ်။ဟုတ်ပါသလား?အာမင်။ကဲပုတိချောင်းအခုပြောမယ်။ကောရင်သဩဝါဒစာပထမဆုံးအခန်းကြီး15ပုတိချောင်းပို့ပြောမယ်။အငယ်57နဲ့52ပြပြီနော်ကောရင်သဩဝါဒစာပထမဆုံးအခန်းကြီး15အငယ်57နဲ့52ကောရင်သဩဝါဒစာပထမဆုံးအခန်းကြီး15အငယ်57နဲ့52ပြီးတယ်လားကွန်ပျူတာထဲမှာရှိတယ်ဒီနေ့โอเคโอเคคริมเมอร์เลกกอรินธ์โอวาราซาปฐมาสังคันจี15ငယ်57နဲ့52ကဲကဲဒီတိုင်းပဲဖတ်ပြမယ်ခင်ဗျားတို့တွေ့တဲ့ကထိုးပြလိုက်ခင်ဗျားတို့နောက်စောင့်ရင်နည်းနည်းကြားတယ်လို့ပဲ57နဲ့52ဖတ်မယ်ဘောလို့ကပြောတယ်နော်နည်းနည်းသောအရာတစ်ခုကိုငါပြဦးမည်ငါတို့ရှိသမျှသည်အိပ်ပျော်ရကြမည်မဟုတ်အာမင်အာမင်ပြီပြီလားတိတိအိုင်မာမာပြီပြီမိတ်52ချက်ပတ်ဒုတော်လေနောက်ဆုံးသောတပိုးမုတ်သောအခါတခဏချင်းတွင်မျက်စိသမိတ်၌ငါတို့ရှိသည်မြသည်ပြောင်းလဲခြင်းတို့ရောက်ရကြမည်ထိုတပိုးမုတ်ချင်းရောက်သောအခါတီလွန်သောသူတို့သည်မပုတ်နိုင်သောဖြစ်၌ဒီလေထားမြောက်၍ငါတို့ရှိသမျှဒီလဲပြောင်းလဲခြင်းတို့ရောက်ရကြမည်အာမင်ဒီမှာပေါလုကဒါပြောလဲနည်းနည်းတော့အရာကိုငါပြောမယ်တဲ့ရေချာနဲ့ပတ်သက်လာရဲ့နည်းနည်းတော့ရဘာဖြစ်လဲတမောင်ပရောဖက်တွေကရေချာအကြောင်းမသိဘူးတမောင်ပရောဖက်ဒီအပရောဖက်ပြတဲ့အခါမှာယေရှုပထမအချိန်ကြွလာမယ့်ကိစ္စဘက်လက်မြို့မှာမွေးဖွားမယ့်ကိစ္စအ
อภิวกัญญานี่มุ้ยพั่วมุ้ยพั่วแม้กิสาริบาดิอ้ายให้ပြောတယ်ပြီးတော့ပထမလာမဲ့အချိန်ကိုပြောရုံကဒုတိယ second coming အကြောင်းလည်းအ้ายပြောထားတယ်ဒါပေမဲ့ rapture ကို prophet တွေကမပြောဘူးမပြောဘူးမပြောဘူးဒါပေမဲ့ဓမ္မဟောင်းမှာ rapture မရှိဘူးလားရှိတယ်ကဘာဦးကျန်အခန်းကြီး9ထဲမှာဤနောက်ဒီဖျားကနေနိပေါင်း300သွာလာ၍နောက်တစ်ပန်းသူမရှိဖျားကရုပ်သိမ်းတော်မူလက်တွေ့မှာတော့ရှိပေမဲ့ prophet တွေကြူပြောတာတွေဓမ္မအောင်မှမတူဘူးဤနောက်ကိုယ်တိုင်က rapture နဲ့မတည်ဘဲနဲ့အပေါ်တက်သွားတာပြည့်ကမှာ Elia prophet Elia prophet Elia လည်းဤယထာကိုစီးပြောသူရဲ့နောက်လိုက်အဲလီရှဲနဲ့ရှိနေတော့မိုးတိမ်နဲ့မြေထားလာပြော့မြင်းရထားမြင်းရထားလာပြော့တခါတည်းတက်သွားတာအရှင်လက်လက်အဲလီရလည်းပေါ်တက်သွားမတည်ဘူးဒါကြောင့်ဓမ္မအောင်မှာနှစ်ချိန်တိုင်တိုင်ဤနောက်ရောအဲလီရရောရစ်ချာရပြီမဲ့အဲ့ဒါနဲ့ပတ်သက်ပြော့ prophet တွေကကျူတဲ့ဟောတာတွေပဲတခါမှမရှိဘူးဒါပြီမဲ့ယေရှုခရစ်တော်လာတဲ့ခါမှာဒီလောကကိုလာတဲ့ခါ तू ပြောသွားတယ်ရှင်ယောဟန်ခရစ်ဝင်ခန်းကြီး14အငယ်1ကနေ3မှာသင်တို့ဒီစိုးရင်ချင်းမရှိကြနဲ့ဖျားတခင်ကိုယုံကြည်ကြလော့သင်တို့နေစရာအခန်းပြင်ဖို့ငါသွားမယ်သင်တို့အတွက်နေစရာတွေအများကြီးတယ်အဲ့ဒီအခန်းတွေငါပြင်ပြီးတဲ့ကပြီးတဲ့ကမှာသင်တို့ဒီအဲ့ဒီနေရာမှာနေဖို့ငါလာခေါ်မယ်ဆိုရက်ချောက်ပြောတာဖြစ်တယ်အကောတိပြောချင်ချင်မမအဲ့ဒီကျန်ပိုက်ကိုခင်ဗျားတို့ဖတ်မှပူချင်တယ်မလားမသိဘူးယောဟန်ခရစ်ဝင်ခန်းကြီး14အငယ်တိကနေတုံဖတ်ရအောင်ခဏလောက်ရှင်ယောဟန်ခရစ်ဝင်ခန်းကြီး14အငယ်တိကနေဖတ်ရအောင်ကျေကျေလေးဖတ်ကြအိမ်ငှိုက်တာတွေလွင့်စင်တော့ဖတ်ကြအညာကျေလေးတပန်တို့ယေရှုကသင်တို့စိတ်နှလုံးပူပန်ခြင်းဘုရားသခင်ကိုယုံကြည်ကြလော့ငါကိုလည်းယုံကြည်ကြလော့ငါဒီငါပိုက်အိမ်တော်၌နေစရာခန်းများရှိတုံးမဟုတ်လေမဟုတ်ချောင်းကိုသင်တို့ကငါပြောပဲမနေသင်တို့နေစရာရက်ကိုပြင်ဆင်ခြင်းကငါတွားရ၏ငါဒီတွား၍သင်တို့နေစရာရက်ကိုပြင်ဆင်ပြီးမှတပံပြ၍ငါရှိရာရက်၌သင်တို့စီစီခြင်းကသင်တို့ကိုငါထံသို့သိမ်းဆဲမယ်အဲ့ဒါရက်ချာကိုယ်တော်ကိုယ်တိုင်လာတင်းဆဲมาဖြစ်တယ် Praise the Lord Amen ဒါပေမဲ့အရာကိုအခြေတော့မပြောဒါပေမဲ့ဘာဖြစ်သွားတယ်လဲဆိုတော့ခုနရက်ချာမှာဘဒူရီပါမလဲဆိုတော့အရင်ပြောရအောင်အဲ့မှာပါဆိုလဲဆိုတော့ဘောလူက call in to over us ပထမဆုံးခန်းကြီးဆယ်ငါငယ်51ကိုပြန်ထိုးပြပေးပါဦးကောရင်သူရပနာခန်းကြီးဆယ်ငါငယ်51ကဲပြန်ဖတ်ရအောင်နည်းနည်းသောအရာတစ်ခုကိုငါပြမည်ငါတို့ရှိသမျှဒီအိပ်ပျော်ရကြမည်မဟုတ်52သို့တော်လေနောက်ဆုံးသောတပူးမှုတော်ခါအခဏချင်းတွင်မျက်စိတမိန်၌ငါတို့ရှိသမျှဒီပြောင်းလဲခြင်းတို့ရောက်ကြမည်ဘယ်နှစ်ယောက်ပြောင်းလဲမတဲ့လဲခွဲဘယ်နှစ်ယောက်တဲ့လဲငါတို့စစ်သမ ्या ဘယ်လောက်လဲအားလုံးတချို့တဝက်ပဲတက်သွားမယ်လို့ပြောလားတချို့တဝက်ပဲပြောင်းလဲမယ်လို့ပြောလားငါတို့ရှိသမ ्या ယုံကြည်သူအားလုံး born again ဖြစ်သည့်ပြည်သားလူအားလုံးတန်ရှင်သောဝိညာဉ်တော်ရဲ့သိစကချင်းခံရသူအားလုံးအာမင်အားလုံးလားအားလုံးအာမင်ရှိသမ ्या တက်မယ်တဲ့အာမင်ငါတို့ရှိသမျှဒီပြောင်းလဲခြင်းတို့ရောက်ရကြမည်ဆက်ဖတ်ရအောင်ထိုတပိုးမုတ်ချိန်ရောက်သောအခါတီလွန်တော်သူတို့ဒီမပုတ်နိုင်သောဖြစ်၌အခုတီပိသားလူတွေပြောတာနော်အဖြစ်၌တီလဲထမြောက်ဤငါတို့မတီတဲ့လူတွေအသက်ရှင်တီတဲ့လူတွေငါတို့ရှိသမျှဒီပြောင်းလဲခြင်းတို့ရောက်ရကြမည်အဲ့မှာဘယ်နဲ့ပြောလဲရှိသမျှဒီcorrector ချာရောက်ရဲ့ bricks မျက်စိတမိတ်တွေမှာ
ลูกที่คริสต์ตอนนั้นไอ้เปียวเนี่ยหลูกเนี่ยอกลงทับเปียวอากาตามาเยซูจูเอ้อนั้นฉิงเนี่ยอัตถ์ศีลดีเนี่ยเจอเราเลยฉิชินดีอปุ๊กกองอยุซองดาดีดีกุขานาจีไม่ป่องနိုင်တော့ဖြစ်ကိုฉิชินเปียงตามมาဖြစ်တယ်อาเมนမตีနိုင်တော့ဖြစ်ကိုเปียงตามมาဖြစ်တယ်อาเมนตะโกเนี่ยปี้တော့กุขานาဖြစ်သွားမယ်อาเมนမလို့ပြလို့လဲမျက်စိသမီးအတွင်းမှာဖြစ်သွားမယ်ဒါကြောင့်ငရုရတကယ်ချင်းက85,995ခုနှစ်ကျွန်တော်ဟောတာယောမတရားတော်ဟောတော့အဲ့ဒီတကယ်ချင်းကအာတကယ်ချင်းမုံတော်ငယ်နင်တရားဟောတာဒီငါကြိုက်ပါတယ်ဒါပေမဲ့ငါလောကမှာအယက်ဒီပါတောက်ချင်နေတယ်ပြောချင်နေတယ်ဆိုတော့နင်ဟောတဲ့ယေရှုကိုတော့ငါယုံတော့ယုံချင်ပြီးမဲ့ငါဒါဒီမလွန်ဆန်နိုင်သေးဘူးအဲ့ဒီယေရှုကြွလာတာကိုငါကလတ်ခလန်လန်မြင်တဲ့အခါမှာချစ်ချင်းပြောင်းလဲမယ်အဲ့လိုပြန်ကျွန်တော်ပြောတဲ့သူတငယ်ချင်းခင်ဗျာယေရှုလာတာကိုခက်လန်းလန်းမြင်ပြောပြောင်းလဲမှပြောမျက်စိသမိတ်တွင်မှာအလုံးပြောင်းလဲမှာခင်ဗျာမမြင်ခင်မှာအကုန်လုံးပြောင်းလဲကုန်တော့ဒါကြောင့်ကျွန်တော်တို့ယေရှုကိုလက်ခံတဲ့ကောင်မှာငါတို့မမျော်လင့်တဲ့ချက်ဘယ်ချိန်လာလာသစ်ဝိညာဉ်တော်သစိတ်ခတ်ပြီးသားလူတွေဖြစ်တဲ့အတွက်ကြောင့်ဟာလေလုယာအထဲမှာဝိညာဉ်တော်ဖျားသခင်ရဲ့တန်ရှင်းသူဖြောင်းပတ်သူကဲတင်ကန်သူအသွေးတော်နဲ့စေကြောခြင်းကန်သူဆိုတော့သစိတ်ခတ်ပြီးသားတွေဖြစ်တဲ့ကြောင့်ဘယ်ချိန်လာလာခရစ်တော်ကြိုက်တဲ့ချိန်လာငါတို့လည်းပြောက်သွားမှာဖြစ်တယ်အာမင်အာမင်ပြောက်သွားမှာဒီလူလောက်လိုက်တာနဲ့အကုန်လုံးပြောက်သွားပြီအဖေရဲ့တကူတော်အာမင်အာမင်ဟာလေလုယာယုံတယ်လားခင်ဗျာပြောက်တော့ကျော်ဟာတခါခင်ဗျာခင်ဗျာခင်ဗျာကိုကိုခင်ဗျာဆန်းစစ်တချို့တွေမပြောကြပြင်းနေတာဆန်းဆန်းတယ်လေကငါကုချင်းရပ်ချာလာရင်ပါကိုပါမလားငါနေပုံတိုင်းပုံလဲဟုတ်လဲတိတ်မဟုတ်တလူလူပြင်းလဲပြင်းတယ်စုတုံတောင်းချင်ဘူးကျန်းစာဖတ်ဖို့လဲမမွယ်လွယ်ဘူးဖခင်ကြောင့်တွားရင်လဲတရားနာတာတောင်းမไอ้ไงไงเนี่ยอนาถองเนี่ยสรเอางาคริสต์โดลาได้กามาคริสต์โดสุบทุบได้แต่มางาป่าบ่มะล่ะไอ้เจ้าตะเงินชิ้นเนี่ยชิ้นๆหนอกจักติเลยเฮ้กองเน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 ได้ปုံซาหอกกูบ่กูกระปชาลายเนี่ย3ปีแท้ปูเม็ดมาบ่กู3ปีซะอเม็ดซอมแต่จุหลูนี่อ่ะไม่เปียวจักพี่เมไอ้ดิกูกูๆไม่ลงไม่ฉုံสึกดิชื่อเดี๋ยวนี้จินเราเปียวมั้ยเนาะကျွန်တော်တို့အလုံးကယေရှုအသွေးတော်အဖြစ်ကိုကောင်းလို့မကောင်းလို့တန်ရှင်တာမဟုတ်ဘူးယေရှုအသွေးတော်ဖြစ်တန်ရှင်တဲ့သူတွေဖြစ်တယ်ဖြောင်းမတဲ့လူတွေဖြစ်တယ်ဝိညာဉ်တော်သစိတ်ခတ်တဲ့လူတွေဖြစ်တယ်အကျုပ်ပေါ်လို့အပြတ်ပြတ်ငါတို့ရှိသမျှသည်ပြောင်းလဲခြင်းတို့ရောက်ရမယ်မပြောဘူးလားရှိသမျှအဲ့ဒီကောရင့်တဲ့သူအတင်းတော်သူစာရေးတာနော်အဲ့ဒီကောရင်သူအတင်းတော့ကောင်းတဲ့အတင်းတော့လားမကောင်းဘူးပြတနာမျိုးပေါင်းစုံနဲ့ပြည့်တဲ့အတင်းတော့တင်းခွဲဘရာဟူအဖွဲ့ဒီသူစာမလဲအတင်းတော့ခဏခဏခွဲတာမဟုတ်ဘူးကောရင်သူခေတုံးကလည်းခွဲသွားကြတာငါတို့ကပီတယူအဖွဲ့နင်းတော့ဘာအဖွဲ့လဲအာပေါလုအဖွဲ့အမေပေါလုကဟေးနင်းတော့တင်းခွဲတဲ့လူတွေမပေါ့အဲ့လူလည်းမပြောတချို့ဆိုရင်ဒီလူလင်ကိစားဒီဘာညာနဲ့ရှုပ်ထွေးတဲ့ပြဿနာနဲ့ပြည့်တဲ့ကောရင့်သူတဲ့တော်ဒါပေမဲ့ဒီပါပေါ်လို့ဘာပြောလဲငါတို့ဒီဘုရားသခင်နဲ့ယံငိမ့်ချင်းအခွင့်တရားဟောတဲ့အခွင့်ရှိတယ်အဲ့တော့ငါတို့နင်တို့ကိုတွေးဆောင်နေတာဖြစ်တယ်အာမင်အဲ့တော့ငါတို့ရှိသမျှဒီချက်ချင်းလက်ချမှာပါမယ်ပြောင်းလဲမယ်လို့ပြောတယ်မပြောဘူးလားပြောတာဖြစ်တယ်အာမင်တချို့ဘာဖြစ်လို့တချို့ဒီတွားပြီးတော့တချို့မတွားဘူးလို့ထင်တယ်လဲဆိုတော့တချို့ရှင်မတဲ့ခရဏကကြီး25မှာတဒူးသမီး10ယောက်လူလင်မင်္ဂလာဆောင်လူလင်ကိုစောင်းတဲ့တဒူးသမီး10ယောက်က5ယောက်ကရည်ရန်စီအပြိပါတယ်5ယောက်ကမိခွက်ပဲပါပြီးတော့ရည်ရန်စီမပါဘူးအဲ့မှာမင်္ဂလာဆောင်လူလင်လာတဲ့ကဟေး
นี่ยนู่นเองมิงลาซองลู่เลยลาบีเฮ่อเปลี่ยนเทรดพี่รอตัวจูจ้าสิราอะไรมิงลาซองอเมริกามีอพยพเสียเอาเลยขอเลยเปลี่ยนเทรดพี่รอแล้วมีใครจะตีกูช่องยิบจูซาร์เลยข้ามางายาวการอสีมีปาร์เลยตัวจังเลนด์ว่าเลยงายาวการอมีขวดเบียปาร์เลยสีมีมาปาร์เลยตัวจังมาเลนด์บูเอ็มปีนี้มาชีเดอดีงายาวปีนี้ชีเดงายาวสิมาฮีงรู้เลยนี่เราจีนสีมีอาบ่าวมีอาบ่าวลูกเปรกอดีตัวตมีงายาวโอ้นี่บ่าวนี่เราตัวนี้งรู้ตัวมาเล่าบูงรู้เจียนปีมโนอาเมียนซงงรู้สิมาลาต้องมันนี่เนี่ยอาเมียนซงใส่มาตัวเวจ้าย่อเร่เร่อดีปีนี้มาชีเดงายาวใส่มาตัวเวบุตัวนี่ดงมาพับไปเลยมิงลาซองลู่เล่นน่ะเพราะไอ้งายาวไปป่าตัวงายาวก็จังแค่เลยเออจังจงจิตูได้ไม่ตัวผู้งายาวจังแค่ไม่งายาวตัวเมรุแต่ชัวไอ้ดิมาเตครูเองก็จะนั่งเซ็งงากันเนี่ยไอ้ลูกพี่เราฉันเอาพี่มาเอาฉันเอาที่นี่ที่อันนี้พี่ฉันเนี่ยชินันสีปาร์เรสว่าก็ตั้งชินโนวิญญาณสีเดลูกพี่เนี่ยอเมนนั่นชื่อว่ามีคนเบื่อสิ่งที่นั่นสิ่งไม่ชีบูสระก็วิญญาณเราไม่ยาเรลุรีพี่เด็กนั่นชื่อว่านามีการคริยานพยาเจ้าเราปองมันลาเรียบยาแต่เมื่อตะแก่นลงตาเรียนี่เยซูกูมิมิโกบังเกติชินตะตะแก่นี่เนี่ยตะข้าวมาไปขอบูบูมาจูโซบูบูนามีการคริยานมีโยปลาคริยังยงจีตูได้สีสูได้สีนได้มาเราปาเลยทำไมไม่ยงจีโดยงจีตูขึ้นเลยตัวตะเกียรันจาโรตัวเทมาวิญญาณเราไม่ชิวทำไมตะเกียร์ born again เสร็จ born again สุขอะไรวะวิญญาณเราเป็นอติดมวยวาเรลูเยซูกูมิมิคูบังเกิดเช่นตัดกันเนี่ยเล็กันเนลูตั้งเช่นเราวิญญาณเราเย่ตั้งใจขัดเชิงกูยาเรลูรักจันพี่ไปพี่มาเสียเอเปิลกันจิตติดเงี้ยเสร็จต้องเสร็จลีมาครับตีนู่ดีอีวังกลีที่อากูจานายาอยู่ยงจีพีมาตั้งสินโนวิญญาณเนี่ยตั้งใจขัดเชิงกูมาพี่เลยขันยาใจเอริลูเรียตะเก็บปนเงินวิญญาณเราอยู่ยาระคริสต์ลาเรก้ามาไปดูไปส่งมาเลยวิญญาณเราสีเรลูไปส่งตัวมาวิญญาณเราไม่สีเรลูมาส่งไปเล่าไปมีบารีเต็นโนลูจีพิเคปีเมเต็นโนซีอารีพิเคปีเมมีบากรีรีกูเรียคริยันพิเคปีเมกูกูเรงก้าเงงเงงเกเรียพยาจังตัวเรียดลี่ทงซานชิลูดาตัวพีเมกูกูเรงก้าเยซูกูมายาวูวิญญาณเนี่ยตั้งใจขัดเชิงกูมายาเรลูเรียจารออโปกูเต็นนั่งอโปกูเต็นเดชัววิญญาณเนี่ยตั้งใจขัดเชิงชีเรลูดีทำพี่เลยอเมนฮาเลลูยาแล้วเจ้าตะชูเต็ดเดะตะชูมันเต็ดบูโลฮอเรลูอะไรมาเตะขันจีนเสกงามาชีลูตะมิวตะมีเสียยาวปิญญาชีเดะงายาวเนี่ยมาชีงายาวกูเปล่าตะบูงายาวอ่ะวิญญาณดอกกูไม่ยาเรลูดิแกตินเชงกูอสากระเดะก็ไม่ยาเรลูดิเปล่าเจ้าเรปชามาปาราโรมาสานุแล้วอย่างนี้ตะชูเต็นโอดีมาเรปชาตะเกลายเต็นตาตะชูเรียจันแค่มาตะชู่เต็นดาไปมาเจนบู่ตะชู่เต็นเอาเสียว่าเจนเอามาตะเน่งกันนี่นี่ล่ะตัวเจนจะเอาจีตะคากาเนี่ยเน็กไตเนี่ยบานเนี่ยอโปมาเต็นเนี่ยทำไมตุติยานาปริตติเต็ดคงมีอามันอันนี้นี่ born again ผิดเด็ดแค่ born again ผิดเด็ดตัวอาลูเยซูกูแก่เต็นชินนี่เนี่ยเลขาเนี่ยตัวอาลูงาโรเต็กกูเต็นเมสวะนี่จะรบอยู่ชนะอยู่บ้านเชื่อมาดล่ะแล้วเขาจะเรียกว่าชีมันไปบ้างฮาเลลูยาเอเมนเอเมนคุณงาเซนินน้องงาเซตงเนี่ยงาเซลีติกก็ขันจิเซงงาเซตงเนี่ยงาเซลีเซพายาวเนาะงาเซตงเนี่ยงาเซลูติกก็คันยิเซงางาเซตงเนงาเซลีโอเคพะยองเซงางอโกซะคิเมรุทูรางาเซนิงาเซตง
เป็นไงทุบิล่ะเอ้ยพอพิจารณายาวยาจำทำไมไม่บริสุทธิ์งาเสตุงาเสลีเอ้ยไม่งาเสตุงโอเคดีมาเวชนุภาพพิจารณาตุลคิดไม่ว่าเซนพิเรกัสเสตุได้งาเสตุงยาคู่มีเมาปูตัดดอยาดีมาปูในดอพิจารณาเวนสายามี praise the lordเราอย่าปุ๊บตัดดอยาดีบาปิเลยมาปุ๊บในรอบเพื่อวันสายามีเด้อเอเมนอย่าคุ้มเงินมาตีตัดดอยาดีมาตีในรอบเพื่อวันสายามีอีปุ๊บตัดดอยาดีมาปุ๊บในรอบเพื่อละกองอีตีตัดดอยาดีมาตีในรอบเพื่อละกองวันสารอค่ะตีเจนดีเอาเช่นไรนิมิตมิวจันซาลาเช็ดอิสงเลยมีเล็กๆที่เล็บยาวชิมายาวဒီနေ့ကျွန်တော်တို့ယုံကြည်သူတွေတဲ့ဘလောက်ချီးမတဲ့မျောလင့်ချင်းကြီးလဲဒီနေ့လောကမှာဆင်းဆင်းရဲရဲနေရတယ်ဦးရတယ်နာရတယ်အိုးအများကြီးအပြည့်စုံမှုတွေရှိတယ်ဒါပေမဲ့ရက်ချာလာတဲ့ခါမှာချစ်ချင်းကျွန်တော်တို့ပြည့်စုံခြင်းကိုရမယ်အခုတချို့ဆေးရုံတွေသွားတဲ့ခါမှာတချို့တွေတေခါနေအယိုးပေါ်အရည်တင်เป็นชงอันเนี่ยสกาตองพี่พี่เลยพี่ว่าทำไมตุกเกตินเชียบีกูขานามารอนานี่เลยอ๋อ베โรอัตเตทริมนะเสียวันกูได้พี่เลยติดจ้าจ้ามาขานอบูโอ้ยเย็ดปัดนี้ไงตาขานอเมบานเนี่ยเสียวันพี่ว่าลูกนี่เนี่ยเราอายันตนาเสียก่อนเลยทำไมไอ้ที่เชิงมาเรียบชาลาบาสีดาไอ้ที่ลูกเช็ดเช็ดพี่เอาเลยมาพี่เลยအဲ့ဒီယောဂရဲ့ကြာလုံးဝပကတိချမ်းမာတဲ့လူဖြစ်သွားမယ်ဟာလေလုယာနုပြူလန်းဆန်းမှဖြစ်တယ်။ဟိုမနေ့ကကျွန်တော်တာဟန်ကပကိနဲ့စကားပြောရကသူတို့အတင်းတော်မှာမန်နုဆိုတဲ့အမျိုးသမီးတယောက်စားကင်းစားရတာကြာတယ်။နှစ်နှစ်လောက်အပြီးပြီးတပြီးပြီးနဲ့အချီနီဆိုးအခုဆိုရင်တော့စကားတော်ကောင်းကောင်းမပြောနိုင်ဘူးတဲ့။ဆရာရဲ့တဲ့ဘယ်တော့တည်မလဲတော့မသိဘူး။အရန်ဒုက္ခရောက်သူနှစ်နှစ်လောက်ခံစားနေရတယ်แต่ตุสกาပြောနိုင်တည်တလားလို့ကျွန်တော်မြင်စကားတော့နည်းနည်းပြောနိုင်တယ်ဘယ်လိုပါပြောတယ်လဲလို့ကျွန်တော်မြင်နာတယ်နာတယ်လို့အဲ့လားပဲပြောနိုင်တယ်တဲ့အယံတနာဆရာကောင်းတယ်တဲ့အဲ့ဒီလူနာတယ်နာတယ်ပဲပြောနိုင်တဲ့သူပါလေရက်ချာလာလာပါစီလားချက်ချင်းပကတိချမ်းမာမှာဖြစ်တယ်ချက်ချင်းပြည့်စုံသွားမှာဖြစ်တယ်ဟာလေလုယာလက်ကုတ်တီးလက်ပြားကိုချီးမရအောင်ပုတ်တတော့ရာဒီမပုတ်နိုင်တော့ဖြစ်မို့တေတတော့တရာဒီမတေနိုင်တော့ဖြစ်ကိုဝင်စားသွားမယ်တဲ့ဟာလေလုယာအဲ့ဒါရက်ချာရဲ့အကျိုးကျေးဇူးပဲအကျိုးအရာကိုကျွန်တော်တို့ကိုပြောကျွန်တော်တို့မျော်လင့်မှုဖျားခဲ့အလိုတော်ရှိတာဖြစ်တယ်အာမင်အဲကြောင့်ခရစ်တော်ဟာငါတို့အသက်အသေးခံတယ်တေပြီးတော့ထမြောက်ပဲဒီချင်းကိုသူနိုင်ပြထားမြောက်ပြီးတော့ပုံကြီးတဲ့ခမေးတော်ဘုရားရဲ့လက်ရတော်ပဲနာထိုင်တယ်။ဒါပေမဲ့ तू ကသူ့အသက်ပဲလို့တော့မဟုတ်။ तू ထားမြောက်တဲ့ခါမှာခင်မင်းနဲ့ကျွန်တော်လည်းသူ့ထဲမှာထည့်ထားပြီးသားဖြစ်တယ်။ဟာလေလုယာ။ကျွန်တော်တို့ဒီခရစ်တော်ရဲ့အောင်မြင်ခြင်းနဲ့မှာထည့်ပြီးသားဖြစ်တယ်။ခရစ်တော်ကုဘုရားတကယ်သူ့ကိုချီးမြောက်ပြီးတော့သူ့ရဲ့ယန်သူအားလုံးသူ့ရဲ့ခြေဘွားအောက်မှာထားတည်တိုင်အောင်ဘုရားတကယ်သူ့ကိုချီးမြောက်မယ်တဲ့။ဆာလံ130အငယ်1ကိုခဏကြည့်အောင်ซาลันเตยตะเสอังเอติมาเอพายามทาวระพยากะเตนิยันตุรุกุเตนิฉีตินยางามะฉะมะท้ามีตะยองငါလက်ရပဲ၌ထိုင်နေလို့ဟုငါဤတခေနာမိန်တော်မူ၏ဓမ္မဟောင်းခေတုံးကယန္တူဒီနဲ့စစ်တိုက်တဲ့ခါမှာဒီဘက်ကနိုင်သွားပြီဆိုရင်ယန္တူဒီကိုဒီတိုင်းမထားဘူးအဲ့ဒီယန္တူဒီကိုဆွဲခေါ်ပြီးတော့ဘယင်ကြီးနန်းတော်ကိုခေါ်လာပြီးတော့အဲ့ဒီယန္တူဒီကိုဘယင်ကြီးရဲ့ခြေတင်ခုံအောက်မှာလဲခိုင်းပြီးတော့အဲ့ဒီဘယင်ကအဲ့ဒီသူ့ယန္တူကြီးရဲ့လေဘန်းကိုသူခြေတော့နဲ့နင်းရတယ်တကယ်ကအောင်ပွဲခံပြီစက်သွန်းတယ်
ဘယင်ကြီးကရန်သူတွေရဲ့ level ကိုချစ်တင်ရနေနဲ့နင်းလိုက်တယ်အဲ့ဒါကိုမြင်အောင်မိစေဖို့ပြောဘုရားသခင်ကခရစ်တော်ကိုသူ့ရန်သူတွေအားလုံးသူ့ချစ်တင်ခုံရနေနဲ့နင်းခိုင်းတဲ့ဒီချီးမြှောက်မှာဖြစ်တယ်လက်ကုပ်သေးတဲ့ခရစ်တော်ကိုချီးမွမ်းပါအောင် hallelujah အဲ့ဒီအောင်မြင်ခြင်း praise the lord ဒါကြောင့်ဒီနေ့ကျွန်တော်နဲ့ခင်ဗျာအရန်အောင်မြင်တယ်ဒါကြောင့် air pack တကန်းကြီးနေငယ်6ခဏလေးမြင်မြင်လေးကြည့်အောင်အဖက်တကန်းကြီးနေငယ်6ပြပြလားဖတ်ရအောင်ယေရှုခရစ်အားဖြင့်ငါတို့ကိုထမြောက်စေ၍ကောင်းကင်အရ၌နေရာပေးတော်မူပြီဟာလေလုယာခရစ်တော်ပဲကောင်းပွဲခန္ဓာဘုံငါတို့နဲ့အတူအောင်ပွဲခန္ဓာဖြစ်တယ်ခရစ်တော်ဘုရားရဲ့ကမင်းတော်ဘုရားရဲ့ဘုံကြီးတဲ့လက်ရာထဲမှာတူထိုင်ပြီးတော့ယံတူတွေကိုကျွရဲ့ချီအောင်မှာတင်းယုံကောင်းငါတို့ဒီလေခရစ်တော်နဲ့အဲ့ဒီဘုံကြီးတဲ့အထက်ရာမှာနေရာပေးပြီ We are seated with Christ ခရစ်တော်နဲ့ငါတို့ကိုထိုင်ပြီးတကြောင်ဆရာကြီး Watchman เนี่ยပါပြောလဲငါတို့ရဲ့နေရာဒီလောကမဟုတ်ဘူးတဲ့အကောင်းကင်မှာခရစ်တော်နဲ့အတူထိုင်ကုန်ရတဲ့သူတွေဖြစ်ပြီတဲ့ဟာလေလုယာအဲ့ဒါငါတို့ရဲ့နေရာမှာတကယ်ငါတို့ရဲ့ citizenship အခု US citizen ဖြစ်တဲ့ကအောင်တဲ့ကမှာ certificate ရတယ်လို့ငါတို့ဟာယေရှုအပြင်ကောင်းကင်နိုင်ငံအောင်မြင်တဲ့ citizenship ကတ်ပြရရတဲ့လူတွေဖြစ်တယ်အထက်မှာဘုံကြီးတဲ့နေရာမှာခရစ်တော်နဲ့ထိုင်တဲ့လူတွေဖြစ်တယ်ဒါကိုကိုကိုငါဘာဖြစ်တယ်လဲဆိုတော့မြင်မှုအရင်ကြီးတာဖြစ်တယ်ငါရဲ့ယက်တီချက်တာဘာလဲဆိုတော့တကယ်သိဖို့ရည်ရှိရဖြစ်တယ် Praise the Lord Praise the Lord Amen ဒါကြောင့်မို့အရာဝန်တာဆရာကောင်းပါလေဒါကြောင့်တချို့ကဘာဖြစ်လို့ဒီပြဿနာကိုပေါ်လူကြီးကဘုရားသခင်ပေါ်ပြလဲဆိုတော့တက်တာလောနီအတင်းတော်ကလူတွေကသူတို့ရဲ့ချစ်သူတွေမိသားစုတွေခင်သူတွေတည်တဲ့ခံမှာခရစ်တော်လည်းမလာသေးဘူးဆိုတော့အဲ့ဒီတည်သွားတဲ့လူတွေကခရစ်တော်လာတဲ့ခံမှာခံစားမဲ့အရာတွေသူတို့မရတော့ဘူးလားဆိုပြီးတော့ဝန်နဲ့ပြီးတော့မိခွန်ပေါင်းစုံမေးလာတဲ့ခံမှာဘုရားသခင်ကပေါ်လူကိုဖွင့်ပြပြီးတော့ rapture အကြောင်းကိုစာရေးလာတာတက်တာလုံးနီအော်ဝါရာစာပထမဆုံးမှာရေးလာတာဖြစ်တယ်။ဒါကြောင့်တနည်းအားဖြင့်ပြောမယ်ဆိုရင်တက်တာလုံးနီအတင်းတော်ရဲ့အမှုအမဲအမတ်မဲ့အတိမထားပဲနေခြင်းဟာငါတို့အတွက်ကောင်းကြီးဖြစ်ပါတယ်။ Praise the Lord ငါတို့ဒီအတွက်အမှန်တရားကိုတည်ဖို့ချောင်းဖြစ်ပါတယ်။ဒါကြောင့်ပေါလုကတက်တာလုံးနီယုံကြည်သူတွေကိုနှစ်သိမ့်တဲ့အနေနဲ့အမှန်တရားတကူကိုဖွင့်ပြရေးတာဖတ်ကြအောင်တိတ္တအခန်းကြီး၄အငယ်၃ကနေ၁၈ဟဲ့ရောင်တိတ္တအခန်းကြီး၄အငယ်၃ကနေ၁၄ဖတ်ရောင်ညီကိုတို့မျောလင်းခြင်းမရှိသောခြားသူတို့ဒီဝမ်းနေတကယ်တို့တင်းတို့ဒီဝမ်းမနေမြအကြောင်းအိပ်ပျော်တော့သူတို့ဤအမှုအရာကိုမတိပဲနေစီခြင်းကငါအလိုမရှိအကြောင်းတည်တဲ့သူတွေဘာဖြစ်သွားလဲဆိုတော့မတိဘူးငါမလို့ချင်ဘူးတဲ့တိပါတဲ့ဘာဖြစ်သွားပြီလဲသူတို့ဒီဘာဖြစ်လာမလဲတိစီချင်တယ်တဲ့အဲဒီမှာဆက်ပတ်ရအောင်ယေရှုဒီတေပြီးမှတပန်ထမ်းမြောက်တော်မူဒီကိုငါတို့ဒီယုံလျက်နာဘယ်လိုလဲယေရှုဒီတေပြီးမှထမ်းမြောက်တယ်ဆိုတော့ငါတို့ဘယ်လိုလဲယုံတယ်ဆိုရင်ယေရှုကတည်ခြင်းကနေထမ်းမြောက်တယ်ဆိုတော့ယုံတယ်ဆိုရင်တဲ့ဘာဖြစ်လဲထူနည်းသူယေရှု၌အိပ်ပျော်တော့သူတို့ကိုလေထိုးတခင်နဲ့သူဘုရားသခင်ပို့ဆောင်တော်လူလိမ့်မည် Praise the Lord ဒါကြောင့်ယုံကြည်သူခရိယန်ဆိုတော့တည်တယ်ဆိုမရှိအောင်ငါတို့ခရိယန်ခရစ်တော်ကိုယုံကြည်တဲ့လူတွေတည်တယ်ဆိုရဲဝေါ်ဟာရမရှိဘူးဒါကြောင့်ခရိယန်ဒီတည်တဲ့ကဘာပြောလဲခရစ်တော်၌အိပ်ပျော်တယ်အိပ်ပျော်တော့သူကနိုးလာတယ်ဒါကြောင့်ငါတို့ကတည်ခြင်းနဲ့မဆိုင်တော့ဘူးယေရှုကငါတို့အတွက်တည်ခြင်းကိုအောင်ပွဲခံပြီးသားဖြစ်တယ်တင်းကျင်းရဲ့တကူကူသူချူပြက်ပြီးသားဖြစ်တယ်ခရစ်တော်ရဲ့တည်ခြင်းကိုအောင်ခြင်းဒီငါတို့ရဲ့တည်ခြင်းကိုအောင်ခြင်းနဲ့အတူတူပဲဖြစ်သွားပြီဟာလေလုယာအာမင်ငါတို့အတွက်ခရစ်တော်အောင်ပွဲခံပြီးပြီသူကိုယ်ရဲ့တည်ခြင်းကိုအောင်ပြီးပြီဖြစ်တယ်
อเมนถ้าจังคริสต์โตกูยงจีอะได้อควินะยีคริสต์โตกูตีอะได้อควินะซอบลောက်เน่เน่ปิรบลောက်อจูจีเร่ซอจารุตีบูรู้เดงารุอะตีจินเน่ไม่ไส่ดอรอตูเมียบิเดตีเดะลุบอกเดะลุอะไอ่เปียวรอตูบิเดอะฉิงตายเยนูลาเมอาเมนถ้าคริสต์โตดีถ้าเมี่ยวดีนี่ตูเดทูตะเคเน่ตูปูซองไลมิเซปเรตบองตะเคนพยาอิปยาไรดออาภิงาတို့ဒီဆိုဒီအဲဒီမှာခဏလောက်နားပါအောင်ဒီမှာပေါလုက तू ဖြစ်ချင်တာတွေကိုရှောက်ရေးတာမဟုတ်ဘူးနော်ဒီစံစာကို तू ဒီတိုင်းယုံကြည်သူတွေဒီလိုနှစ်သိမ့်စကားပြောလိုက်မယ်ဒီလိုအကောင်းပဲပြောလိုက်မယ်ဆိုတဲ့ပုံစံမျိုးမဟုတ်ဘူးပေါလုကြီးတာဘာပြောလဲသခင်ဖျားကြီးဖျားဒိတ်တော်အားဖြင့်ဒီ rapture နဲ့ပတ်သက်ပြီးဖျားသခင်ကပေါလုကိုဖျားဒိတ်ပြီးဖွင့်ပြတာနားလဲစီတာဒီနဲ့နဲတော့ rapture ရဲ့အရာကိုပေါ်လူကြီးကိုဖျားခင်ကဖျားဒိတ်ဆိုတာပါဖျားဒိတ်ဆိုတာပါလေဖွင့်ပြချင်းခါရပေါ်လူကိုဖျားခင်ဖျားဒိတ်အတော်အပြည့်တပန်ငါတို့စူဒီကတခင်ဖျားကြွလာတော်မူသောခါအသက်ရှင်၍ကြံကျွင်းသောငါတို့သည်အိပ်ပျော်ပြီးတော်သူတို့၏အရင်အဟုနေရာရကြမည်မဟုတ်အတော်ကသူတို့ရှိပါထားမြောက်မဲ့လူတွေမဟုတ်ဘူးတဲ့အဲ့ဆက်ဖတ်ရအောင်ဒီလည်းလည်းတို့အရင်ထားမယ်တခင်ပြားသည်ကျွေးကြော်ခြင်းကောင်းကင်တမန်မင်းအတန်ပေးခြင်းဖျားကြီးတပိုးတော်ကိုမှုတ်ခြင်းနဲ့တကွကောင်းကင်မှကိုစင်တဲ့တော်မူ၍ခရစ်တော်၌တီလွန်သောသူတို့သည်အူထမြောက်ကြလိမ့်မည်ခရစ်တော်ကိုယ်တိုင်ကောင်းကင်နှင့်ကြွလာတယ်ဒါပေမဲ့မိကြီးထီတော်မလာဘူးဦးမိုးတိမ်အထီးပဲလာကြွလာမယ်ပြေကမှာခရစ်တော်၌တည်ပြီးတဲ့လူတွေဆိုတာအခုတို့ရဲ့ဝိညာဉ်ကပါရတိတုဘုံမှာရှိတယ်။တို့ကိုယ်ခန္ဓာပဲနေရာမှာပဲပဲမြုပ်မြုပ်ပဲနေရာပဲရောက်ရောက်အဲ့ဒီကိုယ်ခန္ဓာနဲ့တို့ရဲ့ပါရတိတုဘုံမှာရှိတယ်။သူဝိညာဉ်တို့ဝိညာဉ်တခါရဲပေါင်းပေါင်းပြီးတော့သူဒီတို့တွေကအရင်ထပြီးတော့ခရစ်တော်ကိုကြိုကြမယ်။အဲ့ဒီမျက်စိသမိုက်လက်သပြည့်တဲ့တွင်မှာပဲငါတို့လည်းတို့တော်ကနေအရှင်လက်လက်နဲ့တခါရဲဘုံကြီးတဲ့ကိုယ်ခန္ဓာနဲ့ပြောင်းပြီးတော့ခရစ်တော်ကိုအာဂါဒမှာကြိုဆိုကြမှာဖြစ်တယ်။သဘောပေါက်တယ်လား။Hallelujah. Set pra diao. Awu tha myo. Thu akha atet chin ywe chan chwin no nga do li. Agatha kaung kin nai. Takin pya ta na do yauk si chin ga. Thu ru ru ne ta kwa mo tain paw do chi saung chin go khan ya do a phin. Takin pya ne atu asin ma pya ne ya cha lay mi. Hallelujah.Hallelujah မိုးတိမ်ပေါ်မှာအာကာသပေါ်မှာငါတို့တခင်ဘုရားနဲ့တွေ့ပြီးတော့တူတူနေမယ်တခင်ဆိုဟူအာကာသရာမိုးတိမ်ထဲမှာငါတို့လမ်းရှောက်မဲ့လူတွေဖြစ်တယ် Hallelujah ထမြောက်တဲ့ကိုယ်ခန္ဓာနဲ့ဟူစဉ်းစားလို့တော့မရဘူးဒီလီထဲမှာလမ်းရှောက်မယ်ဆိုတော့တွေးလို့တော့မရဘူးဒါပေမဲ့အဲ့ဒီ rapture ရောက်တဲ့ငါတို့လေထဲမှာလမ်းရှောက်မဲ့လူတွေဖြစ်တယ်Praise the Lord. The calling of sick we on a chichin, yau chin na nia tong tong tong. So Christ do get yau la mi. A lin ye a myan nong te myan san nong na ngaro di big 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 so hu nia dia yau do ma bi de. A yan bong ji do ko khana wo pai sai mae chin do di ba. Hallelujah. Da chang blaw ji ma na kaung ji le. Hallelujah. Kaung ji ya da la. Praise the Lord. Christ do ne tu ba bi la ngaro di a sin ma pyet.နေရတော့မှာဖြစ်တယ်အာမင်အကြောင်းငါတို့ရဲ့မျော်လင့်ချက်တော့အဲ့ဒါဟာဟာလေလုယာအရင်ကောင်းတယ်ကောင်းသေးတယ်လားအိတ်ချင်ရင်တန်ညာတန်နဲ့ကောင်းတယ်ဆိုကြီးစုတော့ပဲအိတ်ချင်တာပြစ်မစူပါဘူးအဲနောက်ကျမ်းစာလေးတစ်ပိုက်ဖတ်ချင်သေးတယ်ဖိလိပ္ပိအခန်းကြီး3အငယ်20 21ကပြပိကံကြီးတုံးဘောလူကဘာပြောလဲဘာရေးလဲငွေ20 21ဖတ်ရအောင်နော်ငါတို့ကျင့်တော့အကျင့်မူကာ
กองเกียงบุญเนี่ยสัตสังเดชีเกตินโนมูโดอาเซนตะเคียนเยซูดีกองเกียงบุญมาจั่วลาโดมูดีหุงาดุดีเหม่อเล่นเล็ดนี่นะเจ้าแล้วเจ้านรกเหม่อเล่นน่ะบาเลยเยซูจั่วลามั้ยงรกกูลาจุมั้ยสอเหม่อเล่นยามาแล้วเจ้าคริสเตียนเนี่ยตีผู้ไปเหม่อเล่นนี่ผู้หมูเต็งใจนี่ผู้ไปจี้นี่ผู้หมูอคองนี่ไปจู่จี้นี่ผู้หมูงารุดีคริสต์ดอจั่วลาผู้เหม่อเล่นดอตุงแกเปียามั้ยนี่คริสเตียนนี่ยงจิตูปิดดอสกากระตีดอมั้ยตีดอมั้ยงาตียิงกองมั้ยဒီလောကမှာနေတာမပျော်တော့ဘူးဒုက္ခတွေများတယ်ငါတည်ရင်ကောင်းမယ်ဒါတွေကအယံအမင်္ဂလာစကားတွေဖြစ်တယ်ငါတို့တွေကတည်မှုမျော်လင့်မဲ့လူတွေမဟုတ်ဘူးအသက်ရှင်ခြင်းကိုမျော်လင့်မဲ့လူတွေဖြစ်တယ်ခရစ်တော်ကြွလာပြီးတော့ငါတို့ကိုလာသိမ်းဆေးမှာကိုငါတို့မျော်လင့်ရမှာဘူးလေယေရှုကိုမျော်လင့်ရမှာဖြစ်တယ်ခရစ်တော်ကလာသိမ်းဆေးမှာမျော်လင့်ရမှာလေဖြစ်တယ်အာမင်အာမင်ကိုတော်ဒီအသေးခံတော်မူဒီနေ့တော့ငါတို့ဒီအသေးခံဟုတ်ပါဘူးသူတကယ်သူအရှင်တကယ်ယေရှုဒီကောင်းကင်ဘုံမှာကြွလာတော့မူမီခုငါတို့ဒီမျော်လင့်လျက်နေကြ၏အဲ27ပြရအောင်သူတကယ်ဒီခတ်သိမ်းသောအရာကိုပဲမိမိအောင်၌နှိမ်ချနိုင်တော်မူသောအာဖြင့်မြင့်မြတ်သောအာထုတ်ခြင်းအာဖြင့်ယုတ်ညံ့သောငါတို့၏ကိုယ်ခန္ဓာကိုပဲဘုံအတီနဲ့ပြည့်စုံသောကိုယ်ခန္ဓာတော်ဤဤသူဖြစ်စေခြင်းကအပိအသစ်ပြုပြင်တော်မူလတန်ဟာလေလုယာလက်ကုတ်တဲ့ပြောင်းချီးမမောင်းအဲ့ဒီနေကြပါဗျာငါတို့ရဲ့ယုတ်ညံ့သောကိုယ်ခန္ဓာကိုဘုံအတည်နဲ့ပြည့်တဲ့ကိုယ်ခန္ဓာပြောင်းလဲစေမယ်ဟာလေလုယာတည်တတ်တော်ရည်နဲ့မတည်နိုင်တော့ညာပုတ်တတ်တော်ညာမပုတ်တော့မယ်ညာဘုံကြီးတဲ့ကိုယ်ခန္ဓာရောက်ခြင်းနဲ့ညာဖိခ်ဖိခ်ဖိခ်ဆိုတာကစဉ်းစားတာနဲ့ရောက်မယ်ဘုံကြီးတဲ့ခရစ်တော်ထမြောက်တဲ့ကိုယ်ခန္ဓာမျိုးငါတို့ကပိုင်ဆိုင်တော့မှာဖြစ်တယ် Praise the Lord အဲ့ဒါ Rapture ကြီးဆောင်ခြင်းရဲ့ကြီးမားသောအဲ့ဒါကိုပေါ်လူကြီးကရေးနေတာသူ့ကိုဘုရားခင်တကယ်ဖွင့်ပြလို့သူကဒါတွေကိုယုံကြည်သူတွေနားဒါကြောင့်တခါတခါကျွန်တော်တို့ယုံကြည်သူဆိုပြီးတော့ဟောအဲ့ဒီလုံကဆိုခရစ်ယာန်ဖြစ်တယ်ဆိုအယံညံပတ်နှိပ်စက်ခြင်းခံရတယ်လေအမျိုးစုံနှိပ်စက်ခြင်းခံရတယ်လေတချို့အားနေတယ်အားနေစချင်းနေစချင်းဆိုတာဒါပေမဲ့ပေါ်လို့ပဲငါတို့ရဲ့ခံရတဲ့ဒုက္ခတွေကတစ်ခဏတာဖြစ်တယ်ငါတို့ခံရမဲ့ဘုံကြီးချင်းကထာဝရအတွက်ဖြစ်နေတယ်ဟာလေလုယာဒါကြောင့်အဲ့ဒါကိုမျောလင်းသူကအားတကယ်လဲသူတကယ်ဘုရားသခင်သူ့ကိုဖွင့်ပြတဲ့တချို့ငါတို့ကတကယ်အောင်မြင်တော့သူများဖြစ်တယ်ဆိုတာတကယ်မြင်တာဖို့ဖြစ်တယ်ကောင်းကြည့်ရတယ်လားဒီနေ့ဘုံကြီးတဲ့ကိုခန္ဓာဘယ်သူပိုင်မလဲဟေးထာမြောက်တဲ့ကိုခန္ဓာဘယ်သူပိုင်မလဲမပုတ်နိုင်တော့ကိုယ်ခန္ဓာဘယ်သူပိုင်မလဲမတည်နိုင်တော့ကိုယ်ခန္ဓာဘယ်သူပိုင်မလဲဟာလေလုယာယုံကြည်သလားဒါကြောင့်ငါတို့ကတည်ဖို့ပဲစောင့်နေမှာလားတည်ဖို့ပဲခဏခဏပြောမလားမပြောဘူးခရစ်တော်ကြွလာဖို့ပဲပြောနေမယ့်လူတွေဖြစ်တယ်ခရစ်တော်ဘယ်မျော်လင့်မဲ့လူတွေဖြစ်ဖို့လိုတယ်ဟုတ်ပါတလားဟုတ်ပါတလား Praise the Lord.ခရစ်တော်ပြန်ကြွလာမယ်တချင်းတပုတ်ပုတ်မြန်မာလိုရတာရှိလားငဲအလာကျွန်ုပ်ပြန်ဝဲသွားမီအရှိအနောက်တောင်မြောင်းနိုင်ချီမြာဆုံစီကြမီလာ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 အေးခိုင်ပြီးနှံ့ရမယ်တင်တယ်လာတက်လာခဲ့အလာကျွန်ုပ်ပြန်ဝဲသွားမည်အရှိအနောက်တောင်မြောင်း၌ရှိယုံကြည်သူများဆုံးစီကြမည်အရှိသူများတို့သိစေမည်ဟာလေလုယာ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 ရွှေအေးတယ်လည်းပြရှိချီးမွမ်းမည်ยาล่ะเออละซาจูซาสุยอมมาเตบาวเล่นมาเหมี่ยวเนี่ยพวยดิกว่างรุเนี่ยซ้วนเงอะลาจะโนเปียวเวตวามีอะชิยันนาวตองเหมี่ยวดาชีเหมี่ยวจีดูเหมี่ยวซงซีจาบีเอ
ေစုတော်ပဲအာမင်အရန်တော်တဲ့ worship အဖွဲ့ကြီးကျေးဇူးတင်ပါတယ်ကျွန်တော်ပြောမယ်နော်အကောအဘိဓမ္မကြီးကလာမဟုတ်သေးဘူးရက်ချာပြီးမှဘိဓမ္မကြီးစားမှာရက်ချာပြီးတာရောက်တာနဲ့ကျေးဇူးတော်ခက်လက်ကုံမှာဝိညာဉ်တော်လည်းရုပ်သိမ်းတော်မှာအဲ့ဒီနေ့ကျရင်တရားဟောမဲ့လူလည်းမရှိတော့လူတွေကဘုရားရဲ့နှုတ်ကပတ်တော်စာငတ်မယ်စာငတ်မသိချင်းရမယ်လောကီအစာငတ်သိမသိဒါမဟုတ်ဘဲနဲ့ဘုရားရဲ့နှုတ်ကပတ်တော်ငတ်ပြမယ်စာကြမယ်ရှားပြီမဲ့မတွေ့တော့ဘူးတဲ့ရှားပြီရင်အယံဒုက္ခရောက်မယ်ဒီနေ့ဟာဂျေဇုတော်ကာလဖြစ်တယ်ဒီနေ့မိတ်ဆွေယေရှုကိုမရသေးဘူးဆိုရင်ဒီနေ့မိတ်ဆွေယေရှုကိုရဖို့အရေးကြီးဆုံးတော့ချိန်ဖြစ်တယ်ရက်ချာကြရင်ခင်ဗျားပါတိတ်စီဘူးယေရှုကိုလက်မခံသေးဘူးဆိုဒီနေ့ယေရှုကိုမိမိကိုယ်ပိုင်ကယ်တင်ရှင်အသက်တကယ်နေတဲ့ခါမှာအမှုအမဲ့အမှန်မဲ့မနေနဲ့အမှုမဲ့အမှန်မဲ့မနေနဲ့ခရစ်တော်ပြောတယ်တခိုးကဘယ်ချိန်လာမလဲဆိုတော့မသိတော့ချောင်းဆောင်းပါမမျော်လင့်ချိန်များလာနိုင်တယ်ဒါကြောင့်တို့ကယေရှုကိုယေရှုကိုရပြီးသားလူတွေကတော့ရချာမှာပါမတိချာဒါပေမဲ့ယေရှုကိုလည်းမရဘူးခရိယာနာမည်ခံတော့ဖြစ်ပြီးနှလုံးသားထဲမှာယေရှုကိုပိုင်ပိုင်နိုင်နိုင်မရသေးဘူးကယ်တင်ရှင်နေတဲ့အခါမှမကြိုဆိုဖို့တည်ဘူးဆိုဒီနေ့မိတ်ဆွေယေရှုကိုကြိုဆိုဖို့အချိန်ဖြစ်တယ်အွန်လိုင်းမှာကြည်နေတဲ့လူတွေဖြစ်ဖြစ်ဘုရားကျောင်းထဲမှာရှိတဲ့လူတွေဖြစ်ဖြစ်ဒီနေ့နှလုံးသားထဲကနေယေရှုကိုခေါ်ဖိပါငါရချာကြရပါမယ်ဆိုတဲ့စိတ်ချမှုရသည်ဒီနေ့ခေါ်ဖိပါခဏလို့ကျွန်တော်တို့ကလိုက်ဆူဆူတောင်းကြရအောင်ကျွန်တော်တို့လိုက်ကျွန်တော်တို့ကနေလိုက်ဆိုပါယေရှုခရစ်တော်ဗျာကိုတော်သည်အပြစ်မရှိပါပဲလျက်ကျွန်ုပ်အသွက်အသေးခံခဲ့ပြီးဖြစ်ကြောင်းကိုကျွန်ုပ်ယုံကြည်ပါ၏ကိုတော်အသွေးတော်သည်အပြစ်ကင်းသောအသွေးတော်ဖြစ်ပါ၏အပြစ်များသောကျွန်ုပ်အပြစ်ရှိသမျှတို့ကိုကိုယ်တော်အသွေးတော်ကစေကြောတန်ဆင်စေပြီဆိုတာကျွန်ုပ်ယုံကြည်ပါ၏ကျွန်ုပ်ကိုစားကိုတော်သည်အပြစ်ဒဏ်ကိုခံ၍ကျွန်ုပ်ခံရမယ့်တရားစီရင်ခြင်းအပြစ်ဒဏ်ကိုအပြစ်မရှိသောကိုတော်ယေရှုကကျွန်ုပ်အတွက်ခံခဲ့ပြီဖြစ်၍ယေရှုတင်ပါ၏ကိုတော်သည်တေခြင်းကိုအောင်လျက်ထားမြောက်အသက်ရှင်သောအရှင်သခင်ဖြစ်ကြောင်းကိုလည်းအကျွန်ုပ်ယုံကြည်ပါ၏ယေရှုကယ်တင်ရှင်ဖျားကိုတော်အားအကျွန်ုပ်၏ကိုပိုင်ကယ်တင်ရှင်ယေရှုရှင်အသက်သခင်အဖြစ်ယုံကြည်စွာခေါ်ဖိတ်ကြိုဆိုပါ၏ကျွန်ုပ်ရဲ့စိတ်ဝိညာဉ်ဥက္ကန္တာတစ်ခုလုံးကိုရော့လက်ဝဲတို့အနံပါ၏ယနေ့မှစ၍ကျွန်ုပ်သည်ကိုရော့နှင့်တလုံးတဝါဖြစ်ပါရစေဝိညာဉ်တော်ဘုရားကျွန်ုပ်ကိုတွင်တင်ပါလမ်းပြပါအပြစ်ဒီကိုခွန်းလွတ်လျက်ထာဝရအသက်ကိုလည်းအပိုင်ပေးပြီဖြစ်တော်ကြောင့်ယေရှုတင်ပါ၏ကိုရောရဲ့အသင်ရှင်သောဝိညာဉ်တော်အားဖြင့်လည်းအကျွန်ုပ်ကိုသစိတ်ခတ်ပြီဖြစ်တော်ကြောင့်ယေရှုတင်ပါ၏ယေရှုကိုရောဗျာကိုရောပြန်ကြွလာမယ့်အချိန်မှာကျွန်ုပ်လည်းပဲခြေဆောင်ခြင်းထဲမှာပါရမည်ဖြစ်တော်ကြောင့်ယေရှုတင်ပါ၏ကျွန်ုပ်၏မျော်လင့်ရဆုံးသောအရာသည်ကိုရောရှင်ယေရှုသာလျင်ဖြစ်ပါ၏ကိုရောနာမတော်ဘုန်းကြီးပါစေကယ်တင်ရှင်ယေရှုနာမ၌အကျွန်ုပ်သက်တာကိုဆက်ကလျက်ဆုတောင်းပါသည်ဖဖျားအာမင်မိတ်ဆွေတကယ်နှလုံးသားတွေကနေဒီစုကိုတောင်းပြီဆိုရင်မိတ်ဆွေဟာ born again ဖြစ်သွားပြီ getting ရှင်းရပြီ rapture ကြရဲ့တက်သွားမှာဖြစ်တယ် hallelujah မိတ်ဆွေရဲ့ပြီးဆုံးခြင်းမပြီးဆုံးစင်းနဲ့မဆိုင်ဘူး hallelujah rapture ကြရဲ့ပါ rapture ဆိုအချိန်မရွေးနေရယူနိုင်ပြီ
ดุริยะจิ่งจั่วลาจิ่งอ่ะเรพชาปี9นิดมาဖြစ်มั้ยอาจารย์เรพชาตั้วတော့เบนี่เบยဆိုဘယ်သူမှပြောလို့မရအောင်ဒါပေမဲ့အချိန်မရွေးလာနိုင်တယ်ဒါကြောင့်ကျွန်တော်တို့ဒီနေ့အစင်သင်းဖြစ်ဖို့စက္ကတဖြစ်တယ်ဒါကြောင့်အားလုံးလက်မြောက်ပြီးကိုရောချီဆောင်ခြင်းတဲ့မှာငါတို့ပါတော့မယ်ဆိုတော့ဂျေဇုတော်ချီးမွမ်းရအောင်မပုံနိုင်တော့နေရမပြတ်နိုင်တော့နေရမတည်နိုင်တဲ့နေရပြည့်စုံခြင်းနေရကျွန်တော်တွားมาဖြစ်တယ်ฮาเลลูยาကိုရောယေရှုဂျေဇုတဲ့မှာဂျေဇုတဲ့နဲ့ဂျေဇုတဲ့Hallelujah, Jesus, Jesus, Hallelujah, la ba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 , sedi kedi sedi kedi sedi. Ora ba la masada la ba la ba, sedi kedi sedi kedi. Oh, Jesus, kuro gu Jesus, tena. Chenou gu pian ting se ma pi do jong Jesus, tena. Kuro tan do ba ma kuro gu dai la ting se ma pi do jong Jesus, tena.ပုံနိုင်တဲ့နေရာနေမပုံနိုင်တော့ဖြစ်ကိုတည်နိုင်တဲ့နေရာနေမတည်နိုင်တော့နေရာမှာဘုံတကူတဲ့ပြီးွားတဲ့နေရာမှာကိုရောကိုတိုင်းကျွန်ုပ်ကိုလာသိမ့်စဲမှာဖြစ်တော့ကြောင့်ယေရှုတည်ပါတယ်တို့ကျွန်ုပ်ရဲ့ပြည့်စုံခြင်းမပြည့်စုံခြင်းမဟုတ်ကိုရောယေရှုတော်တတ်တတ်ကြောင့်အထက်ကိုစီချီဆောင်ခြင်းခံရပြီးတော့တန်ရှင်သူများစွာတို့နဲ့ဘုံကြီးပြီးတော့ခရစ်တော်နဲ့သူဘုံတော်ဝင်စားရမှာဖြစ်တော့ကြောင့်ယေရှုတည်နဲ့ဟာလေလုယာโอ้นามรอดีบ่งชีบาซีกรนามรอดีกบาสัสเสมิงลาชีบาซีเจซูเตเนเจซูเตเนกรพยายะนี่มาซาอยู่จโนกากูรอเยอปายผิดบาบีกูรอเยอปายผิดบาบีกูรอจโนกูตัดชินดอวิญญาณเปตะไสขัดบีผิดดอจองเจซูเตเนผ่องมาชิงกูแลอปายเปบีผิดดอจองเจซูเตมาแลอจโนเยปิสิเตเมียกูแลซีจ่ออยู่มูปวนลุพิวเซนเซบีผิดดอจองเจซูเตเนโอ้ကျွန်တော်ရဲ့ခံစားမှုနဲ့မဆိုင်ပါဘူးကျွန်တော်ခံစားမှုကမကောင်းဘူးလည်းဖြစ်နိုင်တယ်ကောင်းတယ်လည်းဖြစ်နိုင်တယ်ဒါနဲ့မဆိုင်ပါဘူးကိုရော်ဒီထာဝရတန်ရှင်သူဖြောင့်မတ်သူအနေနဲ့ကျွန်တော်ကိုတတ်မှတ်ပြီဖြစ်တော့ကြောင့်ယေရှုတင်ပါတယ်ဟာလေလုယာယေရှုပြန်ကြွလာတော်မူတော့ကကျွန်ုပ်ဒီခြီဆောင်ခြင်းထဲမှာပါပြီးတော့ကိုရော်ရဲ့မင်္ဂလာဆောင်သူတငယ်မင်္ဂလာပွဲမှာလည်းပါဝင်ရမယ်ဘီမားဆိုတဲ့စူပေးပွဲတရားပလင်ရှိမှလည်းပေါ်ပြောစုတရပူရီလည်းမမျော်လင့်နိုင်လောက်အောင်ရအောင်မှဖြစ်တော့ကြောင့်ယေရှုတင်ပါတယ်ကိုရောယေရှုတော်ဒီသာဝရလုံလောက်ပါတယ်ဘုံကြည့်ခြင်းဂုံပြုခြင်းအားလုံးကိုကိုရောကိုပြတ်ပါတယ်ဟာလေလုယအဲ့ဒီနေရာမှာဖျားနာခြင်းလည်းမရှိတော့ပါဘူးပိုက်ဆာခြင်းလည်းမရှိပါဘူးချူတဲ့ခြင်းလည်းမရှိပါဘူးမုန်တီးခြင်းလည်းမရှိတော့ပါဘူးအပြစ်ဆူတာလည်းမရှိတော့ပါဘူးအားလုံးပျော်ရွှင်လွတ်လပ်မဲ့နေရာကျွန်ုပ်ကိုခေါ်သွားမှဖြစ်တော့ကြောင့်ယေရှုတဲ့နဲ့ယေရှုတဲ့နဲ့ကျွန်ုပ်ကိုနာမည်နဲ့ခေါ်မှာဖြစ်တော့ကြောင့်ယေရှုတဲ့နဲ့ဟာလေလုယာအိုရာပါစာရာပါကျွန်တော်ရဲ့ဝိညာဉ်ဒီလီထဲမှာပြန်ဝဲပြီးတော့ဟူလွင့်ဒီလွင့်လွင့်မဲ့လူဒီမဟုတ်ပါဘူးကုခန္ဓာအတ္တတော်ဘုံကြီးတဲ့ကုခန္ဓာနဲ့ကိုကိုရောကိုဖူးတွေးရမှာဖြစ်တော့ကြောင့်ယေရှုတဲ့နဲ့ဟာလေလုယာနာမတော်ဒီကပဆက်ဆက်ဘုံကြီး၍မင်္ဂလာရှိပါစေကဲတင်ရှင်ယေရှုနာမ၌စုတောင်းစကားအနာကြပါရဖဗျာအာမင်ကောင်းချီးဖြစ်ပါဒလားတန်ရှင်သူတွေဘုံကြီးမဲ့လူတွေဘုံကြီးနေပြီဖြစ်တဲ့လူတွေဟာလေလုယာခင်ဗျားနဲ့တည်ခြင်းမဆိုင်တော့ဘူးတည်ခြင်းကိုတတ်တာပြလိုက်ပြီတည်ခြင်းကနောက်မှသိရှာကြောင်းမရှိအောင်ထားခဲ့ပြီငါတို့ကတက်ရှင်ခြင်းနဲ့ဘုံကြီးခြင်းမဲ့ရှိရှုနာဖြစ်တယ်ဟာလေလုယာအာမင်ကောင်းတယ်လားဒီနေ့တချင်းစုမှုတခုခုရှိလားယေရှုကြောင့်လားအဲ့ဒါဆိုရင်ပြင်းပြီးအောင်အဲ့ဒါဆုံးတချင်းဟုတ်ကဲ့အချီးမဆုံးဒီချစ်ချင်းနဲ့ဒုက္ခရိုက်တဲ့ကိုရောသဆုံးဒီလောကီဒါရင်းနာမလဲနိုင်လေအသွေးရောနဲ့ကိုရောရွှေခဲ့တဲ့တော်ရကူတော့ပြီးခဲ့တဲ့မတော်သူတွေရာဟာခါမေယေရှုအသက်ရှင်သည်ယေရှုကြောင့်သာရှင်ဆိုသည်ယေရှုကြောင့်သာပြီးဆုံးသည်ယေရှုကြောင့်ပဲယေရှုကြောင့်သာYe shu jiao mei, Yeshu jiao mei.
ไม่ช่วยอาเยซูจ้องเผ่ามาดอตุจิไม่ช่วยอาเยซูจ้องตัดชิ้นดอตุဖြစ်သွားပြီเยชูอาไม่ช่วยอาเยซูจ้องพาวเวอร์อภิคนละจิงยาดอตุဖြစ်သွားပြီလက်မြောက်ดอตุဖြစ်သွားပြီไม่ช่วยตอลุไม่ช่วยฉีนี่กองลุไม่ซายไม่ช่วยเปี่ยวลุแล้วไม่รู้ไม่สิใส่ญิกองใส่ญิเนี่ยだแม้เยซูเจ้าเปี่ยวมาတော့သူဖြစ်သွားပြီခံစားမှုနဲ့မဆိုင်ဘူးဟာလေလုယာအချီနေနဲ့မဆိုင်ဘူးအလုံးကျွန်တော်တို့လိုက်ဆွေအောင်ငါသည်เยซูเจ้าทาวระအပြစ်ခွင့်လွတ်ခြင်းခံရသူဖြစ်တယ်အပြစ်ခွင့်လွတ်ခြင်းခံရသူငါသည်เยซูတွေးတော်เจ้าမိုးပွင့်တဲ့မှာကဖြူစင်တန့်ရှင်းသူဖြစ်သွားပြီငါသည်ယေရှုကြောင့်ဘုရားသခင်ရှေ့မှာဖြောင်းမတ်ခြင်းရှိတော်သူဖြစ်တယ်ငါသည်ယေရှုကြောင့်ဘုရားရဲ့ဘုန်းနဲ့ပြီးတော်သူဖြစ်တယ်ငါသည်ယေရှုရဲ့တန်တမန်ဖြစ်တယ်ခရစ်တော်အတင်းတော်ကိုခြိဆောင်တဲ့နေ့မှာမျက်စိတမိတ်အတွင်မှာငါသည်ခြိဆောင်ခြင်းခံရမယ်အထက်ကိုတက်သွားမယ်ဘုံကြီးမယ်တေးတတ်သောကုခန္ဓာသည်မတေးနိုင်သောဖြစ်ကို၎င်းမပုတ်တတ်သောဒီကုခန္ဓာသည်မပုတ်နိုင်သောဖြစ်တော့၎င်းဖျားတတ်တော်ဒီကုခန္ဓာဒီမဖျားမနာတော့ကုခန္ဓာဖြစ်တော့ကောင်းဘုံကြီးချင်းနဲ့ပြီးဆုံးတော့မှာဖြစ်တယ်ခတ်တော်ပြန်ကြွလာမယ့်နေ့ကိုစောင့်မျှော်နေတော့သူဒီအကျွန်ုပ်ပင်ဖြစ်တယ်ဖျားကနာမတော့ကပ္ပအဆက်ဆက်ဘုံကြီးပါစေအာမင်အာမင်အာမင်ယောက်စီတိုင်းပြကောင်းကြည့်ပေးပါစေအာမင်